အလင်္ကာဒုတိယတုံးရောက်နေတာကနေရဒေါသရဲ့အဖြစ်ရောက်တယ်ဝိရောဓိပြီးခဲ့တယ်ခုနေရဒေါသဟုတ်တယ်နော်နေရဒေါသဆိုတဲ့နေရာမှာဒီလိုနေရဒေါသပြောမယ်ဆိုလို့ရှိရင်ကာရဏာမနဲ့ပြောမယ်ဆိုလို့ရှိရင်ကာရဏာဘ81ကာရဏာဘ81မှာနေရဒေါသအဖြစ်တွေ့မယ်အဲ့တော့ဒီလိုကာရဏာဘ81မှာနေရဒေါသအဖြစ်မှာအခုတို့တော့ပြောရတဲ့ခုနေရဒေါသကိုပြောရမယ်ဆိုတဲ့အခါမှာနေရဒေါသကိုလည်းဟိုဘက်ကစာရွက်တဲ့ကိုညှက်တာနေရဒေါသရဲ့မူရင်းဒေါသကိုလည်းညှက်တာဟိုဘက်မှာတွေ့မယ်နေရဒေါသဟိုမှာရှိခဲ့တော့ငါယတ္တပတိယမာနိယဝတ္တပနေရမဟုတ်တာစရဏဘာမိတော်လာဒိတော်စန္တိရတ္တိယံအာဟိုဘက်ကဒီလိုနေရဒေါသဒါမရှိခဲ့ဘူးလားဟဲ့နေရဒေါသဆိုတဲ့နေရာမှာစရဏဘာမိတော်လာဒေါဝလာမှုဟာစရဏဘာမိတော်လာဒိတော်စန္တိရတ္တိယံဟုတ်ကဲ့လေစထာသဗ္ဗိတဝလာဒိတာရောဇန္တိရတ္တိယံဟုတ်တယ်မလားဟိုပထမဆုံးဒေါသကိုပြောရတော့ဟိုတော့ကတဝလာဖူးဝေးဖြူတယ်ရတ္တိယံညက်ခါမှာရမျက်နာတွေမှာဖူးဝေးဖြူတယ်လို့အပြစ်ရှိခဲ့တာအကြောင်းလို့ဟိုဘက်ကဟာပြောနေတာနော်ယတ္တပရိယမန္နိယဝတ္တပန္နိယမဟောတံယထာသဗ္ဗိတဝလာဒိတာရောဇန္တိရတ္တိယံညက်ခါမှာဒီဖူးဝေးဖြူနေတယ်ဖွေးဖွေးရှင်နေတယ်ဆိုတဲ့နေရာမှာအဲဒီမှာညက်ခါမှာအကြောင်းလိုတယ်လို့ပြောခဲ့တယ်အကြောင်းရယ်လို့မဟုတ်ပါအမှန်တော့အဲဒီတုန်းကဒီလိုဒီအများကြီးရှင်းခဲ့တဲ့နေရာမှာဒီယတ္တပရိယမန္နိယဘုဒ္ဓဘာနေရာမှာဟုတ်တာခြားပုံတစ်ပါးဆွတ်မှအနေရိပဲတည်ပြီဆိုလို့ရှိရင်ဒါနေရာတော့ဒါလို့ပြောခဲ့တယ်ယတ္တပရိယမန္နိယဘုဒ္ဓဘာနေရာမှာဟုတ်တယ်ယထာသဗ္ဗဘိဒေါလာတိတာရောဆန္တိရတ္တိယံလို့ဘုဘဲတုန်းကအကြောင်းလိုခဲ့တဲ့ပုံပ္ပတိတကြီးတကြီးရယ်သူရောရှင်းခဲ့ပါတယ်ဘုဘဲတုန်းကအဲ့ဒီဒေဝလာဘုကတော့အကြောင်းလို့တာအဲ့ဒီအကြောင်းလို့တာကိုဒီနေ့ဖြည့်ဆွတ်တော့မယ်ဖြည့်ဆွတ်မယ်ဆိုတဲ့အခါကျတော့မရိစီသန္နာလေးပါ81မရိစီသန္နာလေးပါလာဘတိတမရိစီတော်ဣမသဗ္ဗိဒေဝလာတိတရောစန္တိနိဗ္ဗရံဒီပါ81နံပါတ်နောက်ခုအဖြေပြောပြတော့မယ်ဟိုတုန်းကအကြောင်းလို့တာကိုဒီနေ့အဲ့ဒီအကြောင်းဘုတ်ဖြည့်ပေးမှာပါပဲဟိုတုန်းကညက်ခါမှာပွေးပွေးဖြူအောင်တောက်ပတယ်ဆိုတဲ့နေရာမှာအဲ့ခါမှာဒဝလာပုတ်ဟာဟိုတော့ကညက်ခါကြီးကိုဖွေးပြူတယ်ဆိုတဲ့နေရာမှာမိအောင်ကြောင့်လာအောင်ကြောင့်ဆိုတဲ့အကြောင်းမပါခဲ့ဘူးအဲ့ဒီမပါတာကိုခုကအကြောင်းထည့်ပေးလိုက်မှာပါပဲပရိသီသန္တန်လေးပါလာဝတိတမရိစီတော်ဣမသဗ္ဗိဒဝလာဒိတရောဆန္တိနိဗ္ဗရံမရိစီသန္တန်လေးပါလာဝတိတမရိစီတော်ဣမသဗ္ဗိဒဝလာဒိတရောဆန္တိနိဗ္ဗရံအနက်ကတိဒ္ဓမရိစီနောအင်းမြတော်အကြောင်းရှိသောလာမင်းဤမရိစီသန္နာလေးပါလာပါမရိစီသန္နာလေးပါလာပါအကြောင်းပြုသောဆန္ဒခုဖြင့်လိမ့်ကြမှုကိုຢာခြင်းကြောင့်တဘာဝိလောဇေမလူဖြစ်ကုန်သောတိဒ္ဓရဲ့မျက်နှာတို့သည်နိဗ္ဗာန်တဝလာပူဝေးဖြစ်ကုန်လျက်နိဗ္ဗာန်အလွန်အမင်းရောဇန္တိတောပါကုန်ဤတင့်တယ်ကုန်ဤရောဇန္တိဘယ်လိုပြောလဲတင်တယ်ကုန်ဤအဲ့ဒီမှာဒီနေရာမှာအဖြောင်ပြောလိုက်တဲ့အခါကျတော့မရိစီသန္တာလေးပါလာပါဆိုတဲ့နေရာမှာတိဒ္ဓမရိစီတော်အေးမြတော်အကြောင်းရှိသောလာမင်းဤမရိစီသန္တာလေးပါလာပါရောင်တုသောဆန္ဒခုဖြင့်လိမ့်ရမှုကိုຢာခြင်းကြောင့်ဆိုတော့ဖြောင်ပြောနေတာတော့ဒါတင်စားပြောနေလို့လာရောင်ကြောင့်ဟုတ်ကဲ့လားသာဘာဝီလုံးစုံလေးဖြစ်ကုန်သောဣမတိတာဤရမျက်နာတို့သည်ဒေါလာပွေးပွေးဖြူကုန်လျက်
ရောဇန်တိနိဗ္ဗာန်အလွန်အမြဲရောဇန်တိတင့်တဲ့ဂုံကြီးဆိုတဲ့နေရာမှာတို့ဒီနေရာမှာဒဝလာဘုရားဟိုတုန်းကညသာမှာဝေးဝေးဖြူတယ်ဆိုတဲ့နေရာမှာလာရောက်ကြောင်းမိအောင်ကြောင်းမပါခဲ့ဘူးဒီနေရာမှာခန္ဓာမရိစီဆန္ဒလေးပါလာပါတိတမရိစီတော့မရိစီဆန္ဒလေးပါလာပါဆိုတဲ့နေရာမှာဒါတင်စားထားလို့လာရောက်ကြောင်းဝေးဖြူတယ်လို့ပြောချင်တာတိတမရိစီတော့ဤပြတော့ကြောင်းရှိတော့လာမိမရိစီဆန္ဒလေးပါလာပါစံတကုအကြောင်းတည်းဆိုစံတကုပြလိမ့်ရမှုကိုຢາဖြစ်ဆောင်ဆိုတာဒါတည်စားထားတဲ့ဇာတ်ကားတွေမို့လာရောက်ကြောင်းရှမ်းမြနာအားလုံးဟာအလွန်အမင်းတင့်တယ်ပါလေတောက်ပါပါလေဆိုတဲ့အခါမှာဒါတဝလာဘုရားကျန်တဲ့နရကအခြားဘုတ်ဖြည့်ဆွတ်စရာလိုသေးလားဆိုရင်မလိုတော့ဘူးဒီလိုဖြစ်ပြီးတယ်ဒါတော့ဒီနေရာမှာတကယ်လို့ဒီနဂိုကလိုနေတဲ့ပုတ်တင်မြန်မာပုံစံနေဆိုလို့ရှိရင်ဒါဖြစ်ပြီးသွားမို့ဒါဖြစ်ပြီးတော့ပြောသွားပေါ့ဘာလို့ဖြစ်ပြီးမြန်မာဆိုလို့ရှိရင်ဒါဖြစ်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 ပြီးတော့ပြောသွားမှာတကယ်လို့ဒါပန်းကုန်းပါဆိုလို့ရှိရင်လည်းဟိုကြည့်ရောကြည့်ပြရမယ်မကြည့်လို့မရဘူးအဲ့ဒီမှာဒီလိုတို့ဒီနားမလဲမှာကိုဒီလိုတို့ရှင်းပြနေရတာမူရင်းကြားရင်းတွေကိုဒါမလဲမှာဒီလိုရှင်းပြနေရတယ်အဲ့ဒီမှာကျတော့ပုံစံလေးတွေကောင်းတယ်အဲ့ပုံစံလေးတွေနဲ့ကပ်ပြီးတော့မြင်းမဲ့ပုစကားတွေအတွက်ဆိုလို့ရှိရင်ဒီလိုဖြည့်တဲ့တန်ဃာတွေအတွက်ကအေးစီစီဖြစ်နိုင်တယ်အဲ့တော့အဲ့တည်းမှာရှိတဲ့ပုံစံလေးတွေကြည့်ပြီးကိုဆရာတော်ဒီပါတော်ဒီကဘာပဲဖြစ်ဖြစ်ပန်းကုန်းဘာပဲဖြစ်ဖြစ်အခြားချမ်းသာတွေဘာပဲဖြစ်ဖြစ်ပုံစံတော့ကိုကရအောင်ကြည့်တာအဲ့တော့အဲ့ဒီမှာပြလိုက်တာကဆရာပြည်ယမနေဟောတပ်ပါနေရမောက်တော်မဟုတ်တာဇရတပ်ပါမိတော်လားဒိသရောဇန်ဒီရတ္တိယံပြတယ်အဲ့တော့မှနေရတဲ့ဘုံမညာဒီသဝေသဘရဝေညုနောဒုလဘဝဂတိတရတမတိယဝိလင်ကိနီဆိုတော့ဆက်ပြအဲ့ဒီပုံရုပ်ကိုမသုံးပါဘူးဟိုဘက်တုန်းကဟိုဘက်ကဒေါသခံတော့မှပြခဲ့တယ်မလားကြီးအဲ့ဒီပုံပြောကိုမတော့ရဘာလို့မတော့ရသလဲဆိုတဲ့အခါကျတော့တရတ္တမေကြီးကဥပ္ပလင်းနေတယ်တရခေါ်ကြတော့တရခေါ်ဆောင်နိုင်သည်ခေါ်တရခေါ်ဆောင်နိုင်တတိခေါ်ဆောင်နိုင်သည်အဖြစ်ဘူးတော့တတိကိုခုံကြခြင်းရှိတော့အနောက်ကိုထိုးထွင်းသိရခြင်းအမှန်ခက်ခဲပါလေသာပါတော့အဲ့တိုင်းဆိုတဲ့အခါကျတော့ဒီတရခေါ်တဲ့တရနဲ့တွယ်ဝိုင်းတရနှစ်မျိုးရှိတယ်တရတရတွယ်ဝိုင်းတရမပါတဲ့အတွဲအနတ္တိရတာခက်လို့မတော့ဘူးချောင်ပြောမယ်ဆိုလို့ရှိရင်ပညာရှိများမတော့ဘူးဆိုတာပါတော့ဟောဒီနေရာမှာပုံစံကတကတော့ကအဲပုံစံနဲ့မျိုးတကထပ်ထုတ်တယ်တိုက်ရိုက်မပါဘူးဒီလိုတွယ်ဝိုင်းနဲ့ပြောတဲ့အခါမှာလဲတွယ်ဝိုင်းလို့ပါလို့ရှင်လဲပြင်မသိပါဘူးပြင်မသိပါဘူးဆိုတာတို့ရောဒီမှာပြောချင်လို့မနောတို့ရသနာမာရင်ကနာသင်္ကရဝိဘမောစိနေနာသဗ္ဗနုံညာတော့မာရတဟရိယနလောဆိုတဲ့ကာရပြန်ပြီးတော့ပုံစံနဲ့မျိုးပြန်ပြတွယ်ဝိုင်းပြီးတော့ပြောရင်တိုက်ရိုက်ပုံမပါဘူးတွယ်ဝိုင်းနဲ့ပြောတယ်အဲလိုတွယ်ဝိုင်းပြောလို့ရှင်လည်းပဲရပါတယ်တွယ်ဝိုင်းတဲ့သားရအနေနဲ့ပြောမယ်ဆိုလို့ရှင်လည်းပဲအဲတကယ်တော့မသိမှဘူးလို့ပြချင်တာဟိုတုန်းကပြခဲ့တာခုနကဒီတရတ္တမတိယဝိလင်ကြီးနေလို့နေရိဒဘုမဉ္ဇဏီသဗ္ဗေသဗ္ဗရဝိဝိညုနောနေရိဒဘုမဉ္ဇဏီသဗ္ဗေသဗ္ဗရဝိညုနောတောတဘဝတိတရတ္တမတိယဝိလင်ကြီးနေလို့ဟိုမှာပြောခဲ့တယ်နော်ပညာရှင်များမသုံးဘူးဘာလို့မသုံးတယ်လဲတိုက်တရတွယ်ဝိုင်းတရမပါလို့တရတော်ရံပတာရမပါလို့ရှင်နေရပြီတရတာခက်လို့မတော့ငဲ့ဘူးလို့ပြောလိုက်တဲ့နေရာမှာဒီကစကားစရှိထားတဲ့အတွက်ဒီမှာမနောလူရသနာမာနိုင်ကနာသင်္ကရဝေဘမောစိနေနာသမနုံညာတော့မာရတဟရိယနဲ့လို့အဲ့လိုကြိုက်ကြိုက်ကြည့်ဒါမှကြိုက်မရှိဘဲနဲ့မရဘူးဆရာတော်လည်းကြိုက်ကြည့်ရမယ်လို့မှားရတယ်အဲ့လိုကြိုက်ကြည့်မှဟိုမှာပါဠိအရေးအနက်ပြီးမေးတဲ့ခါမှလည်းဟောသူဘာပြောနေတာဘာလို့ဆိုလို့နေတာဘာကြောင့်ဒီပိုက်ကိုဝင်လာတာဆိုတဲ့အသေးပဲလေးတွေကိုကစကားချင်းဆက်ပြီးတော့ဟတ်မိမယ်ပြောကြည့်တာမနောတို့ရသနာမာရင်ဆိုတဲ့ပုံစံထုတ်ပြတာကမနောတို့ရသနာမာရင်ကနာသင်္ကရဝေဘမောစိနေနာသမနုံညာတော့မာရတဟရိယနလောပုံစံတစ်မျိုးစိနေနာငါးမအောင်မြင်ဘုရားရှင်သည်အနက်နေပြကြည့်မယ်စိနေနာငါးမအောင်မြင်ဘုရားရှင်သည်အာသမုံညာတော့လက်ခံသမှုခွင့်ပြုတော်မမူအပ်တော်မနောတို့ရသနောစိနေလုံးကိုရှင်ပြုံးနှက်တဲ့တတ်မဲ့စေနိုင်တော်မနောလူရဲ့ဇနောစင်နှလုံးကိုရှင်ပြုံးနှက်သက်တတ်မဲ့စေနိုင်သောမာရင်္ဂနာသင်္ကရဝေဘမောမာနဤမာမိသမီးတော်ညီမသုံးဘော်တို့မာနဤသမီးတော်ညီမသုံးပြုမာနဤသမီးတော်ညီမသုံးဘော်တို့မြူးပြော်လိုကြောင်းသင်္ကရရတ္တအချင်းပြုအပ်တော်ဖြာယောင်းမှုသည်မာရတ္တသမီးတော်မာနမိဟရိင္ကနှလုံးတလုံးဟရိင္ကဟရိယနှလုံးနှလုံးအသက်ဆွေးရလောင်ပြီးတောကမိသည်ဇာတော်ရှိရလေပြီအဲ့ဒီနေရာမှာသိလိုက်
ဒီပုံစံနဲ့မှာဇိနတ၅မအောင်မြင်ဘုရားရှင်ဤအာတပရုဇိနိနာနော်ဟုတ်လားဇိနိနာ၅မအောင်မြင်ဘုရားရှင်ဒီအာတပရုညာတော့လက်ကတော့ခွင့်ပြုတော်မူအပ်တော်ဒီဘုရားရှင်ကောပြန်ဘုရားဖြစ်ပြီးတဲ့အခါမှာဒီနေရာမှာဒီမာနမင်းကဒီနေရာမှာဒီဘုရားရှင်ကောပြန်ဘာလို့တည်ကြတဲ့အချိန်ပေါ့ဗျာဘုရားရှင်ကတော့မြတ်ဒီဘုရားဖြစ်တဲ့ဆိုတဲ့အခါမှာဘုရားမဖြစ်ပြီမှာနေဝင်ဖြူအချိန်မှာမန္တမင်းကလာပြီးတော့ဘုရားရှင်ကတော့မြတ်ကိုလေယုံမတော်ပါစေပြီးတော့ပလင်လူတွေပေါ့ဟုတ်ကလားအေးအားလုံးသိကြတဲ့အတိုင်းပလင်လူတွေဆိုတာပလင်လူကမဟုတ်ပါဘူးတမာရီပြည့်အောင်ဘုရားမဖြစ်အောင်ဒါမန္တမင်းကနောက်ဆက်တာပါအဲ့ဒီနေရာမှာနောက်ဆုံးမှာဒါလိုက်အားလုံးသိပြီသားမန္တမင်းရလားဆိုတော့မရဘူးနဗီတဲပြီးတော့သူမှန်းနေတဲ့အခါမှာသမီးတော်တဏှာတို့ရတိတို့ဇကားတို့အဲမှာသမီးတော်ပေါ့လေမန္တရဲ့သမီးတော်ပေါ့မန္တမင်းရဲ့သမီးတော်သုံးယောက်ကနေပြီးတော့ဘာကမီတော်ဘာလို့မှန်းတယ်လဲဆိုတဲ့အခါမှာဒီဖယားသေတဲ့မင်းသားဖယားဖြစ်သွားလို့သူရှုံးခဲ့တဲ့အတွက်သူမှန်းနေတဲ့ဆိုတဲ့အကြောင်းပြောတယ်ပြောတဲ့အခါကျတော့ဟာဒါများသမီးတော်တို့ပြောပါလားပေါ့သူတို့လည်းတတ်နိုင်သမျှကိုယ်တိုက်မယ်ပေါ့ဒါမနကမနမင်းကြီးကဒါသမီးတော်ကြီးရမယ်လို့ထင်လားဆင်ထင်မဟုတ်ဘာလို့တော့ဆိုတော့သူကလည်းလေဝန်းတစ်ကောင်ဖတ်စင်းပြီးတော့တိုက်တာတောင်မှမရတာဆိုတော့ဒီဒါသမီးတွေတိုက်လို့ရပါမလားဆိုရင်ဒါနဲ့သမီးတွေလည်းဆွဲမချူဟာဘာကပြုတော့မရဘူးပဲသူတို့လည်းသူတို့ရဲ့လက်နဲ့ကောင်းနေရှိသပေါ်လीသူတို့ရဲ့လက်နဲ့ကောင်းနေနဲ့တိုက်မယ်ပေါ့ယောက်ျားတွေကိုဒီလိုပဲတိုက်လို့ရမယ်လို့သူတို့လည်းထင်တာပေါ့လीသူတို့ရဲ့လာပါအာယုံကာမဂုဏ်တွေနဲ့သူတို့တိုက်မယ်လို့သူတို့ယူဆပြီးတော့အဲ့ကြမနောလူရင်းစနောစိရိနဲ့ငါးမအောင်မြေဘုရားရှင်သည်အာတမနုံညာသောလက်ခံသမှုဖွင့်ပြတော်မူသောမနောလူရင်းစနောစင်လုံးကိုယူကြုံနှက်ပက်တတ်မဲ့စေနိုင်သောမနောမာရိကနာသင်္ဃာရဝေဘမောမာနမမီးဤသမီးတော်ညီမသုံးဘော်တို့ပြုပြော်လိုကြောင့်သင်္ဃာရသတ်ဖြင့်ပြုအပ်သောဖြာရောက်မှုသည်အဲ့ဒီနေရာမှာဘုရားရှင်ဘာမြောင်းလာပြီးတော့ဖြာရောက်နေဖြာရောင်သွေးဆောင်လေဒီကတော့ဘုရားရှင်ဘုရားပြောသူတို့ဘုံမှာတက်မဲ့နှစ်သက်လောင်အမျိုးမျိုးရုပ်ဆင်းအင်္ဂါလက္ခဏာတွေလှပတဲ့ဘုံတရားနေအမျိုးမျိုးပေါ့ဗျာကိုလိုကန်းလန်းနဲ့အားလုံးသူတို့ကိုစွဲမဲ့နှစ်သက်အောင်အမျိုးမျိုးတရုပ်ဆောင်ပြရဲဘုရားရှင်ဘုရားပြောဌာနဘာမှာလာပြီးတော့ဘုရားရှင်ဘုရားပြောတမာရီအရတ္တပညာနဲ့ကိလေသာစိတ်တွေရှိသေးလားမရှိတော့ဘူးနော်ဘုရားရှင်ဘုရားပြောရဲ့တဏ္ဍာမှာလောဘဒေါသမောဟကိလေသာတွေတွေလောဘမရှိတော့ဘူးမာနသမီးဘယ်လောက်ပဲဖြာရောင်ရောက်ရပါမလားကြီးမရတော့ဘူးတာမန်ပုဂ္ဂိုလ်ဆိုရင်တော့ပြုတ်မှာပေါ့ဒီလောက်လှပအမှန်ချောမောနတ်သမီးဆိုတော့တာမန်နတ်သမီးဒီမှာမဟုတ်တာဘာနတ်သမီးဆိုတယ်ဆိုတော့အတော်အချင်းမြင့်တဲ့ဒါရုပ်ဆင်းအင်္ဂါရူပကအမှန်တည်းမြင့်တဲ့နတ်သမီးတွေဘုရားရှင်ကိုယ်တော်မြတ်ရှောင်းသွေးဆောင်တဲ့အခါမှာဘုရားရှင်ကိုယ်တော်မြတ်မရပါဘူးအဲကြတော့ဒါအဲ့လိုမရတဲ့အခါကြတော့ဒီနေရာမှာမနောလူရသောစေတလုံးကိုယူကြုံနေတဲ့တတ်မဲ့စေနိုင်သောမာရင်ခနာသင်္ကရဝေမှာမာနမီမာမီးဤသမီးတော်ညီမသုံးပေါ်တို့ပြုပြော်လိုကြောင့်သင်္ဃာရတ္တဖြင့်ပြုတော်ဖြာအောင်မှုသည်မာရတ္တမခမိတော်မာရမာနမင်းဤဟရိယာနှလုံးအသေးဆွဲ၍လောင်ကြီးတောကမိသည်သာတော်ဖြစ်ရလိမ့်ဒီတော်ဒီနေရာမှာမာနရဲ့သမီးတော်ကဘုရားရှင်ဘုရားမြတ်ကိုတွားပြီးတော့ဆက်တိုက်တယ်လို့ပြောရမှာတော့မဟုတ်ဘူးမာနမင်းကြီးကတော့တွားဆက်တိုက်တာသူတို့ကတော့သူတို့နီးသူတို့ကနဲ့သူတို့ပဲပါအောင်မြူဆွဲတယ်ပေါ့ဟုတ်ကလားကြီးအဲ့ဒီမှာသွားပြီးတော့ယူစတဲ့အခါမှာဒီနေရာမှာအောင်းနိုင်ခဲ့တယ်အောင်းမနိုင်ခဲ့ဘူးပါလိုက်မပါဘူးမန္တသမီးမန္တမင်းရဲ့သမီးတော်၃ဘောညီမ၃ကြောက်ဟာသွားပြီးတော့ဖြောင်းတယ်မန္တသမီးတွေကနာမည်တွေလေးတဏရတိရကဟုတ်တယ်နော်အဲ့ဒီသမီးတော်တော်ကသွားပြီးတော့ဖြောင်းတဲ့အခါကျတော့ဒီနေရာမှာချောက်ကြည့်လိုက်တဲ့အခါကျတော့မန္တရဲ့တပီမန္တရဲ့တပီများသွားပြီးတော့ဖြာရောင်ရတယ်ဟုတ်တယ်နော်ဘုရားရှင်ကိုတော်မြတ်ကဒီဇိနေနာကပထမဆုံးဘုရားရှင်မန္တရဲ့တပီများသွားပြီးတော့ဖြာရောင်ရတယ်လက်ခံသမှုဘုရားရှင်ကိုတော်မြတ်ခွင့်ပြုတော်မမူဇိနေနာအတ္တမနုညာတော့ပါတယ်နော်လက်ခံခွင့်ပြုတော်မမူဘူးမာနဤမာနစီးရဲ့အသေးအဲတောကပိတိ
ဖြစ်ပွားတယ်ဆိုတဲ့နေရာဒီနေရာမှာမန္တသမီးများရှုံးနေနိုင်တယ်ပါရဲ့လားပါဘူးတော့ဒါတော့ရှုံးနေနိုင်တယ်ဆိုတဲ့တိုက်အသက်ရမပါတဲ့အတွေ့ဒီနေရာမှာနေရာတော့တင်းသလားဆိုတော့မတင်ဘူးဟုတ်ကဲ့လားတော်ဝိုင်းသားရာဒီမန္တရဲ့ဒီမန္တမင်းကြီးရဲ့နှလုံးအသက်ဆွေးဆောင်ကြီးတောကမိသည်ဇာတော့ဖြစ်ရလိမ့်မည်မန္တမင်းကြီးတော့ဖြစ်တယ်ဆိုမှတော့ရှုံးနာနိုင်တာမသိနိုင်ဘူးလား။ဘာဖြစ်တယ်လဲဆိုရင်အဲရှုံးနာတာတိုင်းတရမပါပါဘူးတဲ့တိုင်းတရမပါကြတော့လည်းပဲဒီလိုသဝေတရပါနေမယ်ဆိုလို့ရှင်လည်းပဲနေရာတော့မသိပါဘူးဒီလိုပဲနေရာတော့နဲ့ပတ်သက်ပြီးတော့ဒီပညာရှိတွေပြောတဲ့စကားတွေပါတိုင်းစကားတွဲစကားဆိုတဲ့နေရာမှာတွဲစကားတွေနဲ့ပြောတဲ့အခါမှာနေရာတော့မသိဘူးအများကြီးပေါ့ဒီလိုပုံစံနေမှာဆိုလို့ရှင်အဲဒီလိုဒီသဝေသရနဲ့ပြောတဲ့အခါမှာဒီပြထားပါတယ်ဥပမာဆိုလို့ရှိရင်သားရှူထန်းလာတာမြင်နေတယ်ဆိုလို့ရှိရင်လေသောနာတမဇ္ဇမရှူလိုက်သားရှူထန်းလာမြင်လိမ့်ကျင်တယ်ဆိုတဲ့နေရာမှာဥပမာဆူတောင်းတဲ့အခါမှာသားရှူထန်းလာမြင်နေတယ်ဆိုတာဒုက္ခလနာပါရိကမျက်စိလည်းမြင်သွားရောသားလည်းအသက်ရှင်ရောဆိုတဲ့အဓိပ္ပာယ်ဒီအကုန်လုံးပါလာတယ်ဟုတ်ကဲ့လားနောက်တစ်ခါဒီဟိုဇတ်တော်မှာဆိုလို့ရှိရင်အဲဗာလဲဆိုလို့ရှိရင်အရှင်နိုင်မှာတတ္တရာလင်းဟုတ်တယ်နော်အရှင်နိုင်မှာလည်းတတ္တရာလင်းဆိုတဲ့နေရာဘယ်သူကပြီးရလဲပောရိတာရဟုတ်လားဟဲ့ပောရိတာရပြီးတာဘယ်မင်းကိုပြီးရတော့မဟာသုဒ္ဓတော်မမင်းကိုဆူတောင်းတဲ့အခါမှာဆူသေးချက်တောင်းတဲ့အခါမှာမဟာသုဒ္ဓတော်မင်းကဒီတစ်ချက်မှာဆိုလို့ရှင်အသက်ကိုအသက်တရာအနာကင်းကင်းယောဂရှင်းရှင်းနဲ့မြင်လို့ပါလေလို့အဲ့ဒီနေရာမှာပောရိတာရကိုပြောတဲ့စကားမှာဒီသုဒ္ဓတမမင်းမင်းတရားတော်ကိုဖန်တာတဲ့အခါမှာတဲ့အမေထဲမှာသုဒ္ဓတမမင်းလည်းပါတယ်။ဒါပေမဲ့ဆူတောင်းတဲ့အခါကျတော့သုဒ္ဓတမမင်းကတဲ့ကိုအတ္တရာအနာယောဂခင်းခင်းနဲ့ပေါ်တိတာရတဲ့ကိုဒီလိုမြင်မြင်ပါလေလို့ပြောလိုက်တာ။သူ့ကိုမြင်မြင်ပါလေဆိုလို့ချင်းကိုယ်လည်းအတ္တရာနာခင်းခင်းနဲ့ဒါမတတ်မှသူ့မြင်မှာမို့လား။အဲ့ဒီဟာအနိဗ္ဗာန်ပါလေ။အဲ့ဒါမျိုးတွေစသည်ဒါအများကြီးပါပဲပုံစံတွေထုတ်လို့မကုန်တော့အောင်များပြားလာပါလေ။အဲကျွန်တော်တို့ဒီဟိုဒါကုခစ်လေပြောနေကြတာပဲဒီတိုင်းလေးတွေဟာအရှင်မရတို့များတင်ကားယုံတော်မဖြစ်ရဘုံကြီးတယ်ပေါ့လေယူတဲ့ခောက်ခောက်ခါခါဆွဆာသွားရတယ်ပေါ့ဒါအရှင်မရတို့များဘုံကြီးတာပြင်ပြင်ခွေးကိုမဖြုတ်ရဘူးဘုံကြီးလို့တော့မဟုတ်ဘူးစားတက်နေရလားလားအဲလိုပြောတဲ့ခါမှဒါဆွဆာတယ်ပေါ်တဲ့ပုံကိုကြားလေတခါလဲဩရှင်မရတို့များတင်ကားယုံတော်မဖြစ်ရဘူးသူကလည်းပညာသားဘာဘာတပြောတယ်တချို့ကဟာဒီလောက်ကြီးလဲစားတာဟောရှင်ပြားတို့များတင်ကားယုံမဖြစ်ရဘူးခိုးဘက်ကပြောတာဟောကုရီတဲရယုံလေးပါကွယ်တစ်ဖက်ကလည်းတိတ်တော့ကောင်းကောင်းမွန်စားတာမဟုတ်ပေါ့လေကုရီတဲဆရာလေးရှိအောင်စားတော့ရတာပေါ့လေဆိုဒီလိုပေါ့ဒါမျိုးတွေတင်စားစကားတွေပေါ့အဲ့မှာဒါတင်စားစကားတွေသွယ်စကားတွေပေါ့နော်အဲ့လိုသွယ်စကားတွေအရှင်လဲနေရာတော့မမြင်ပါဘူးဟုတ်ကလားအဲ့ဒါအဖြေတွေဆိုတော့ဒီနေရာမှာနန္ဒရသနာမလေးကနာသင်္ကရာဝေဘမောစိနေတဲ့တမတော်ကြတော့မာရသဟရိယာနှလုံးဒီနေရာမှာ82ပြီးသွားပြီဟုတ်ကလား82ပြီးတဲ့ခါကျတော့ဒီနေရာဒေါသပြီးတဲ့ခါကျတော့နေရာဒေါသပြီးတော့ဘာလာမလဲဆိုရင်ဝိသေသနာပက္ခဒေါသဟိုတော့ကဝိသေသနာပက္ခဒေါသမှာဟိုတော့ကဝိသေသနာပက္ခဒေါသကသိယဝိသေသနာပက္ခယန္တံပတ္တဝဝိသေသနာတရခဏာရထာတော့ဘီယောပတ္တိစက္ခုနဟုတ်ကလားသိယဝိသေသနာပက္ခယန္တံပတ္တဝဝိသေသနာဒီနေရာမှာဒီတော့ကျကျနာပြောခဲ့တဲ့သက္ခုနာဘုတ်တိယဝိသေနာပက္ခဉာဏံပတ္တဝဝိသေနာတရကနာယထာတံတော့ဘိယောပတ္တိသက္ခုနာသက္ခုနာဘုတ်ဟာဘိယောပတ္တိသက္ခုနာမျက်စိဖြင့်ကြည့်တယ်ဆိုတဲ့နေရာမျက်စိနဲ့ကြည့်စိုက်ကြည့်တဲ့အခါမှာသက္ခုနာမှာချက်သောမျက်လုံးမုံသောမျက်လုံးလို့ပါမလာဘူးပါမလာတဲ့အတွက်မျက်စိနဲ့စိုက်ကြည့်တဲ့ဆိုတဲ့နေရာမှာမုံလို့လည်းစိုက်ကြည့်တယ်ချက်လို့လည်းစိုက်ကြည့်တယ်ချက်သောမျက်လုံးမုံသောမျက်လုံးနဲ့သက္ခုနာမှာဘာမှဝိသေနာပါမလာတဲ့အတွက်ပြည့်တင်တာသက္ခုနာဝိသေသနာလိုတာတိယဝိသေသနာပက္ခဇန္တာပတ္တဝဝိသေသနာတရကနာယထာတံတော့ပီယောပတ္တိသက္ခုနာဒီဘုတ်ခဲကြတော့ဒီနေရာမှာသူ့ပြန်ပြီးတော့ဒါသက္ခုနာကိုဝိသေသနာတက်ပေးမှာပေါ့အဲ့ဒါကြတော့တက်ပေးလိုက်တဲ့အခါကြတော့အပယတာပရဒံပိခု83ဟုတ်ကလားရေ83ကအပယတာပရဒံပိဇံဝေဒီဇနံဇနောကောရပတ္တဗုဒေနပီယောပတ္တိသက္ခုနာဟုတ်လားရေအဲ့တော့ဒီနေရာမှာခြေတာဝေဒီရံသူဖြစ်တော်အရန်ဇနောဤလူတယောက်ဒီအပယတာပရာဒံမိကင်းတော်ဖြစ်ရှိပါတော်လဲဇနံရံသူတယောက်ကိုကောရပါဒလဗုဒေနာကောတပါဒလဗုဒေနာ
ကောရအသွေးဖြူနီရောချက်တီဖြစ်ဖြစ်သောစကုဏမျက်လုံးဖြင့်ဘီယောလွန်စွာပဇတိကြည်ခောက်ကလာ၏အဲ့ဒီနေရာမှာထည့်ပေးလိုက်တာကောရပါရလဗုဒေနာယန္တုတယောက်ဒီယန္တုတယောက်ယန္တုတယောက်ဒီယန္တုတယောက်ကိုယ်ပေါ့ကောရပါရလဗုဒေနာဒေါသကောရပါရလဗုဒေနာဒေါသအတွေ့ဖြူနီရောချက်တီဖြစ်ဖြစ်ဖြစ်သောဆိုတဲ့အခါမှာဒီမျက်လုံးကိုနီမြန်းပြီးတော့ပေါ့နော်ဟိုဒီမျက်လုံးကိုမကျင်တဲ့မျက်လုံးနဲ့ပေါ့ဒေါသအဲကောရဘာရဗုဒ္ဓနာဒေါသအတွက်ဘာလဲဖြူနေရောချက်သည့်ဖြူရဖြစ်သောစက္ကုဏမျက်စိဖြင့်ဟုတ်လားငါဝိသေသနာတက်ပြီးလာတယ်မလားဟဲ့ဖြစ်သောမျက်လုံးမဟုတ်ဘူးမုံသောမျက်လုံးကြည့်တာအမြင်ကားလို့ကြည့်တာရချင်းလို့ကြည့်တာဒါဝိသေသနာထပ်ပြီးလာဘူးလားဒီနေရာမှာစက္ကုဏဝိသေသနာပါသွားတဲ့အတွက်ဒါပြီးသွားတယ်ဒါဒီလိုဒီနေရာမှာဒီလိုဒီနေရာမှာဘာတော့လဲဆိုလို့ရှင်ဝိသေသနာပေကရောသဒါဝီကပြောခဲ့တယ်နေခြင်းတယ်လို့ပြောခဲ့တယ်ဟုတ်ကလားဒီရောသနဲ့ဟိုအထက်ကရောသကတ်နေတယ်အဲဒီအထက်ကခုနပြီးခဲ့တဲ့ရောသနေရရောသနဲ့ဝိသေသနာပေကရောသဟာတော်တော်ရောနေပါတယ်ဝိသေသနာပေကရောသဒီနေခြင်းပါတယ်အဲဒီခန္ဓာကနေရဒေါသကပို့ပြီးတော့နေကျပါတယ်များသောအားဖြင့်တရားတော်တော်လေးရောနေပါတယ်ဆိုတာလေးကိုလည်းဒါအချင်းချင်းပမာအမျိုးမျိုးရှိမဲ့ဆိုလို့ရှိရင်သက်ကသက်ကြည့်ရင်နားလည်နိုင်ပါလိမ့်ဒီတော့ပုံစံနေနဲ့ကိုယ်ကလည်းတပုတ်ပြသွားတယ်ဒီမှာလည်းတပုတ်တည်းပြသွားတယ်ဟုတ်ကလားဒီတော့အပယရပရဏမိရံဝေဒီသနာစနောကောရပါရဏဘူရိနာဘိယောပတိစေကုဏပုံစံနေဘာမှမခက်ဘူးနော်ဝေရိယံသူဖြစ်တော့ရံစနောဤလူတယောက်ဒီအဘယနာပရဒာမိကင်းတော်ပြည့်ရှိပါတော်လဲဇနံဇန်သူတယောက်ကိုကောရပါရလဘူဒေနာဒါလေးထည့်ပေးလိုက်တယ်ဒေါသအတွေ့ဖြူနီရောချက်စီဖြစ်ဖြစ်သောစက္ကုဏမျက်စိဖြင့်ဒါပဲအဓိကအရှိအစကလုံးနေမြားကြီးချုပ်တွင်းနေပြီးများတော်လဲပဲဒီနေရာမှာစက္ကုဏကိုဒေါသဖြစ်သောစက္ကုဏမျက်စိဖြင့်လို့ဒီလိုနားလည်လိုက်ရှင်းရလားဟိုပါဠိမှာခေါင်းကအတကဝိသေသနာတွေဝိသေသနာတွေရှုပ်ဝါနေရမယ်လို့အဲ့လိုကိုနားလည်လိုက်အဲ့တော့ဒီလိုဒီညမှာဟိုဘက်ကဒေါသခံနေဒီဘက်ကအဖြေခံနေရှင်းရတယ်နော်အဲ့ကျတော့ဒီတော့ဒီညမှာဝိသေသနာဘက်ကဒေါသဟုတ်ကလားဝိသေသနာဘက်ကဒေါသပြီးတော့ဘာလာမလဲဆိုတော့ခိနရကဒေါသမလားခိနရကဒေါသဆိုတာကျတော့ဘုံမတုံးကလာရတာကဒေါသကခိနရကဒေါသဆိုတာဝိသေသနာဝိသေသယနှစ်ခုရှိတဲ့နေရာမှာဝိသေသနာကငဲနေတာဝိသေသယကကြီးနေတာဟုတ်တယ်နော်ရှင်နာကရေဝိသေသယတိုင်နတ်တာဝေဒာနိဗ္ဗာန်ဝိကရခေသောတော်သမှုရိတိဒီဝကရောအားလုံးမှတ်မိကြမယ်နော်ဟိုဘက်ကိုလှမ်းပြီးတော့ဂူးဆိုင်တာနော်ရှင်နာကရေဝိသေသယတိုင်နတ်တာဝေဒာနိဗ္ဗာန်ဝိကရခေသောတော်သမှုရိတိဒီဝကရောဒီဝကရောနေမင်းရောင်ကြီးတကောင်ဆောင်းနိုင်တဲ့နေမင်းကိုနိဗ္ဗာန်ဝိကရခေသောတော်လို့ဝိသေသနာပြုခဲ့တာဘိုးဆောင်ကြီးအကြောင်းကိုလွှမ်းမိုးနိုင်တော့နေမင်းဆိုတော့နေမင်းတိခါမကြဘူးလားဟိအဲ့ဒီနေရာမှာဒီနေရာအများကြီးပေါ့ဒါဒီနေမင်းတိခါကြအောင်ဝိသေသနာကိုတိခါကြအောင်သူကျူးလိုက်မှတိခါကြအောင်တိခါကြခဲ့တယ်ဝိသေသနာကြခဲ့တယ်ငါနေချစ်မှုလေးလိုပဲဝါတာတခါလဲနေချစ်မှုလေးရေတိုက်ထားတယ်လို့ပဲတို့ပိတ်တာကဲတော့စူပြိုးတဲ့တတိယကြီးတို့ဒါမျိုးတွေပေါ့နော်အမင်္ဂလာတို့ကိုအလွတ်ချနိုင်တော့အခါမဟာပဏိတာတို့စသည်ဖြင့်အဲဒီတော့အမျိုးမျိုးအဲ့မှာပြောခဲ့တယ်နော်အဲ့ဒါကြီးအကုန်လုံးခိနတကမော်လာဟိအဲ့ဒီနေရာမှာတကဒီနေရာမှာလည်းပဲအဲ့ဒီခေါင်းဆောင်ကခိနတကကိုအခုဒီနေရာမှာပြန်ပြီးတော့ခိနတကနဲ့ပတ်သက်ပြီးတော့အခုနာမကဘယ်လောက်လဲဆိုရင်84ဟုတ်ကဲ့ဟဲ့ဒီနေရာမှာလည်းပဲဒီနိဗ္ဗာန်ဝိကတသောတော်အဲ့ဒီရောင်ကြီးတကောင်ဆောင်းနိုင်သောနေမင်းကအိုးကျုံဆုံးကြီးကိုလွှမ်းမိုးနိုင်သောဆိုတာကတော့မရှိနိုင်ဘူးစကားကိုတောင်းလို့မမောင်းနဲ့တရားကိုမောင်းလို့မရှောင်းနဲ့ဆိုတဲ့နေရာမှာတရားကိုမောင်းကိုလျှောက်တယ်စကားကိုတောင်းလို့မောက်တဲ့အခါမှာတချို့စကားလို့တောင်းလို့မောက်တာပြန်ဖြေလို့မရဘူးဟိုတုန်းကကတ္တသိတရားထည့်ခဲ့တာတွေ့တယ်နော်ဒီနေရာမျိုးမှာလည်းပဲတကယ်တော့မရပါဘူးအဘဂဏံမိပါဝနာပါဘဝနာတိဘုရောအပိနိဗ္ဗာန်ဘာသာနိဒခေသောဟောတုံဟောဒီဘာနုမာတဲ့ဒီနေရာမှာဒီပုံစံက84ဟုတ်တယ်နော်84မှာအပကနာမိပါပါနာပါဘဝနာတိဘုဒ္ဓအပိနိဗ္ဗာန်ပါဏာနိဒခေသောတောဟောတိဘာနုမာ
အဲ့တော့အဘကနာမေပါဝနာဘဝနာတိဘူတော့ဘူတော့ပညာရှိသူတော်ကောင်းလीအဘကနာမေနင်းငယ်လीဖြစ်ကုန်တော့ဘာဝနာမကောင်းမှုတို့ဤဘဝဆွမ်းတတ္တိကိုနာတိဖြစ်စီရဤပညာရှိသူတော်ကောင်းမှန်လို့ရှင်နည်းနည်းတော့မကောင်းမှုတွေကိုလည်းဒီအဆွမ်းတတ္တိကိုလည်းဖြစ်စီရပါတယ်အဘကနာမေနင်းငယ်လीဖြစ်တော့ဘာဝနာမကောင်းဘာဝနာမကောင်းမှုတို့ဤ ဘဝဆွမ်းတတ္တိကိုနာတိဖြစ်စီရ၏အဲ့လိုပြောပြီးမှဒီဘက်ကတည်းကဥပမေယနဲ့တခါပြန်လိုက်တယ်။ဘာမှမနေမင်းသည်အပိနိဗ္ဗာန်ပါဒာနိဒခေသောတော်ပြီ။အကြောင်းမရှိသည့်အဖြစ်သို့ဆောင်ရွက်သောပုံစံကျူးရှိသည်လीဟုတ်ကဲ့လား။ပုံစံကျူးအကြောင်းကိုယ်တော်မှမရှိအောင်ပင်နိုင်သည်ဟုတ်သည်ဖြစ်။ဟုတ်တယ်နော်။ဒါကိုစကားနဲ့တခါပြန်ပြီးတော့ပြန်ပြောမယ်ဆိုလို့ရှင် ပညာရှိသူတော်ကောင်းဆိုတာအကုသိုလ်မှမဆိုလို့ရှင်အနည်းငယ်များဘာမဟုတ်တဲ့သေးသေးမွားမွားအကုသိုလ်လေးအစွမ်းကိုတော်မှအကုသိုလ်လေးအဘကနာမိပါပါနာမကောင်းမှုနည်းနည်းကလေးကိုတော်မှမထားပါဘူးပညာရှိသူတော်ကောင်းဟာအနည်းငယ်တော့မကောင်းမှုကိုတော်ပယ်ဖြစ်ပါလေဟဲ့ဘာနဲ့လားသူကလည်းဆိုလို့ရှင်နေမင်းသည်အယောင်မှန်လို့ရတော့ ဘာမဟုတ်တဲ့ပိုးစုံကျူးရောင်ကိုတောင်မှမရှိအောင်ပယ်ဖြောက်လိုက်ပါတယ်ပိုးစုံကျူးဆိုတဲ့အယောင်မွားမွားလေးတောင်မှမရှိအောင်ပယ်ခွင့်ပြလိုက်ပါတယ်ကျန်တဲ့အယောင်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 နေဆိုရင်တော့ပြောကြရမလို့ဘူးဒီနေရာမှာဒီလိုစကားဥပမာဥပမာနဲ့ဒီလိုပယ်လိုက်ပါတယ်ဒီလိုခုနကဖြည့်ပေးလိုက်ပါတယ်အမှန်တော့ဝကြရတာအတော်ကောင်းတာဒိဗေရတော့အဲ့ဒါလေးကတိတ်မကောင်းပါဘူး ပိုးစုံကျူးအယောင်တောင်မှပြဖြောက်တယ်ဆိုတဲ့နေရာမှာဥပမာဝူရတော့လိုက်ပါတယ်ပိုးစုံကျူးအယောင်ကဟိုအကြီးတွေကိုပြဖြောက်ပြီးမှအကြီးတွေပြဖြောက်လို့ရှိရင်ပိုးစုံကျူးအယောင်ကိုပြောစရာမလိုပိုးစုံကျူးအယောင်တောင်မှပြဖြောက်တယ်ဆိုတဲ့နေရာမှာစကားဝကြအနေနဲ့လှလားဒိဗ္ဗေအနေနဲ့ကတ်မစင်ကတ်လို့ရဟုတ်ကဲ့လားဒါရင်ထဲမှာအာလုံးသိကြပါတယ်စိတ်ထဲမှာသိတယ်နော်ဒီအယောင်ရဲ့သဘောတရားဆိုတာကအ
လာရအဲ့ဒီနီးနေပေပါလေဒါကြောင့်ဘုရားပြန်ကြည့်တော်ကောင်းသည်အဘဂဏမင်းနီးနေလေပြီတော့ဘာမှမမကောင်းမှုတွေပါဘဝစွန့်သက်တီကိုနာသည်ဖြစ်စီရာဤပြောပြီးတော့ဘာလို့မနေမည်ဒီအပိနိဗ္ဗာန်ဘာသာနိဗ္ဗာန်ခေသောအပိနိဗ္ဗာန်ဘာသာနိဒခေသောတော့ပြီအဲ့မှာကြတော့ဒီပုံကအပိရနောက်ကသွားဆွဲမှာနော်နိဗ္ဗာန်ဘာသာနိဒခေသောတော့အပိဟုတ်ကလားအရောင်ကြည့်ဒီဖြစ်ကိုသူ့ဆောင်ရွက်သောပုဇုံကြီးရှိသည်လီဆိုပြီးတော့ဒီလိုသွားအောင်အဲ့ကြတော့ဒီနေရာမှာနေမင်းသည်ရောင်မင်းပုဇုံကြီးအရောင်လေးကိုတော့မှပြဖြောင်းနိုင်ပါလေလို့ဒါပြတာဆိုတော့ကြတော့ဒီနေရာမှာဖြည့်သွားတယ်ဒီနေရာမှာတပါဒေါသလဲဆိုလို့ရှိရင်ခင်ရကဒေါသမလားဟိအဲ့ဒီနည်းနဲ့ဖြည့်ပြောက်သွားပါတယ်နောက်တစ်ခါအဖြည့်ပြီးတဲ့အခါခင်ရကတော့အနာရကမလားဟိကိုယ်ကလည်းအနာတကဒေါသဒုင္ကဘယ်လိုလဲဆိုလို့ရှိရင်အနာတကဒေါသဒုင္ကပါရပုရဏမထာယအနာထမိတိတမတံစထာဟိဝန္တေဗုဒ္ဓသပါရပင္ကေရုဟံဝရံဟိုတော့ကဟုတ်ကလားဟဲ့အဲဒီရုဟံပိစာဟုတ်တယ်နော်ပါရပုရဏမထာယအနာထမိတိတမတံယထာဟိဝန္တေဗုဒ္ဓသပါရပင္ကေရုဟံပိစာအဲ့ဒီမှာပိစာဆိုတဲ့ပုဒ်ကအနမေဘာမှတိရမရှိဘူးဟုတ်တယ်နော်ပါရပင်ယထာဟိဆိုတဲ့နေရာမှာအဲ့ဒီဟိလည်းပဲအတိပ္ပယ်မရှိဘူး။ဘာမှနဲ့အတိပ္ပယ်မရဘူး။ဟုတ်ကလား။အဲ့ဒီနေရာမှာသူကပုတ်ဖြည့်ပြီးတာပါပဲ။ဒီနေရာမှာကျတော့ပုတ်ကိုအဲ့ဒီပုတ်တွေကိုပြန်ပြောင်းပြီးတော့ပြီးတယ်။ဘယ်လိုပြောရလဲဆိုတော့နာပါရပုရဏထာယနာပါရပုရဏထာယပရံယောစီယကတ္တစီယထာဝန္တိမုဒိန်ဓာတပါရပင်ကေရုခံဝရံ။နောက်ကပြန်ပြီးတော့ဖြည့်သွားတဲ့နေရာမှာကြည့်ပါ။ဒီလိုလိုဒီနေရာမှာသူကနာပါရပုရဏထာယယထာပရံယောစီယကတ္တစီကတ္တစီတစုံတစ်ခုသောကတ္တစီတစုံတစ်ခုသောအဖွဲ့နှဲ၌ဝါမြည်သည့်အဖွဲ့နှဲမဆိုးမြည်သည့်အဖွဲ့မဆိုးပါရပုရဏထာယအနမယပါရအနေပြည့်စည်ခြင်းငါအနမယပါရအနေပြည့်စည်ခြင်းကပရံပုဂ္ဂိုလ်နာပြောစီမရှင်းစီရဝါမသုံးဆွဲရပုပ်ပြည့်ယုံလေးမထဲပါနဲ့ဒါပထမဆုံးအကြောင်းမှားလိုက်တာနော်သဗ္ဗရာဝရဏဗရာယသတ္တကတ္တိဒီဘုကပုပ်ပြေယုံလေးပုတ်တဘုတ်တဘုတ်ကိုမထဲပါနဲ့အဲဒါတော့ပုပ်ပြေယုံလေးမရဘူးမထဲပါနဲ့နေတိဝေရအောင်ထဲပါဟောထဲပြတော့မယ်ယထာဟိယထာဟိဝန္တေဗုဒ္ဓတာပါရမေကေရူဟံပိစာကို
ဘယ်လိုထည့်သွားလဲဆိုယထာဝုန်နီမုနေဒနာပါရပင်ကြီးရုဟံဝရံဟိနဲ့ပြီးစားကိုဖြောက်ပလိုက်ဟုတ်ကလားနောက်ကဝရံထဲတယ်ဟိုကပါရပင်ကြီးရုဟံပါရပင်ကြီးရုဟံဆိုတာနေရာမှာယထာဝုန်မုနေဒတဆိုတဲ့နေရာမုနေဒတကိုထည့်ပလိုက်ဟုတ်ကလားအဲ့ဒါမုနေဒတမုနီထုတ်တင်ဘုရားရှင်ဤဝရံမြလစွာသောပါရပင်ကြီးရုဟံခြေတော်ဆုံးချပရုံကိုဝန်တီးရှိခိုးပါ၏ဆိုတဲ့ကကြတော့အနည်းလေးပဲဒီအကုန်လုံးရမှာတော့လား၏မုနိတ္တတာမုနိတ္တတာမုနိတင်ဘုရားမုနိထွတ်တင်ဘုရားရှင်ဟုတ်လား၏အဲ့ဒီပါရမှာဝရံမြလစွာသောပါရပင်ကြီးရုဟံခြေတော်ဆုံးချပရုံကိုဝန်တီးရှိခိုးပါ၏ဆိုတဲ့ကကြတော့ပိစာရဟိတိဖြောက်ပြီးတော့ခုနဝရံတို့အကုန်လုံးအနည်းလေးပဲဒီရမှာတော့လားဆိုတော့ဒါအနာရကဒေါသဟုတ်ကလား၏ငါကျွန်တော်ဒီညာအနာရကဒေါသပြီးသွားရင်တော့အနာရကဒေါသပြီးသွားတဲ့အခါမှာဒီလိုတတ်နိုင်နေမြလွယ်တဲ့အခါမှာဒီလိုတတ်နိုင်နေမြတွက်နိုင်နေမြတွက်ပြီးတော့ဒီလိုပြောသွားမလို့အဲအဲ့ဒီတော့စိတ်ဆိုင်ပြီးတော့လိုက်ပါတွက်နိုင်နေမြတွက်သွားမယ်ဘာမှမထူးခြားလို့ဘာမှမလုပ်ရှိတာလေးကကိုယ်မှနောက်မှ ECG ဘာသာတကမှရှိတာလေးနောက်မှကိုယ်ကြိုက်တဲ့နှုတ်ကလေးကြီးကျန်ရင်အထိပ္ပယ်ကိုဒီလိုပိုင်အောင်ပြောသွားမယ်ဘာမှမထူးခြားပဲနဲ့ထူးမထူးခြားတဲ့ဟာတွေကိုကြားနေလို့လကားပဲအဲ့ဒီတော့ဒီနေရာမှာတကဧကရတ္တရောက်မသွားဘူးလားဟိဝါကြဒေါသရောက်သွားပြီနော်ဘုမဝါကြဒေါသတုံးကဧကရဒေါသတုံးကဒီလိုဒီတရဝါကြဒေါသတုံးကဧကရဒေါသမှာဘယ်လိုလဲတရတော်အရတော်ဥဒ္ဒယထဘိယောတိဟောစတိတမေကရယထဝါတိဝါရီတော်ဝါရီတော်ညာဟုတ်တယ်မလားဟိတမေကရယထဝါတိပါတိဝါရီတော်ဝါရီတော်ညာအဲ့ဒီမှာဝါရီတော်ဝါရီတော်ဆိုတော့ဒါဘာဖြစ်တယ်လဲဆိုလို့ရှိရင်ဝါရီတော်ဝါရီတော်တတ်တာမဆက်ဘူးလားဟိုအောက်ကျတော့ပတာရီတိပဇန်နေတော်ဆိုတဲ့အခါကျတော့အောက်ကပုတ်ကလည်းအနက်မထဘူးလားအဲ့ဒါတရဧကထအတ္တဧကထလို့မပြောခဲ့ဘူးလားဟိအဲတရတော်အတ္တတော်တတတော်အတ္တတော်ဟုတ်တယ်ဇတဗီယောပိဩစတိတမေကထယထာဘာတိဝါရီတော်ဝါရီတော်အယံဆိုတဲ့ပုတ်မှာဝါရီတော်ဝါရီတော်အောက်ကကာထာကြီးကျတော့ကာထာတစ်ခုလုံးမဆိုရနဲ့အဲ့မှာအောက်ပါရမပတာရီတိပတန်နေတော်မှာထက်နေတယ်အဲ့မှာအထထက်တယ်အဲ့ဒါကိုဧကရတ္တလို့ဆိုခဲ့တယ်ဟောဒီနေရာမှာကျတော့ဧကရတ္တနဲ့ပတ်သက်ပြီးတော့ပြောတော့ဗာပြောလဲဆိုတဲ့အခါကျတော့နေရကအတ္တရီအတ္တရီမထက်ရတော့ဘူးလားဆိုတဲ့အခါကျတော့ဘယကောဓပတန်တာရီဝိသေသောတာရီတော်ယတိဘယကောဓပတန်တာတိဝိသေသောတာရီတော်ယတိဝောတော်ကမေတိတော်သောနတ္တထေတ္ထသာကတော်အဲ့ဒီမှာလက်ရှိမဲ့ဘယကောဓပတန်တာရီရှောက်ချင်းအမျက်ထွက်ချင်းချင်းမရဲ့အစာရှိသောဒါရီတော်တကယ်တော့ရှုရသောဝိသေသောအထုကိုယရိကာမေဒီအကေဝတ်ထုံပြောဆိုခြင်းကယရိကာမေဒီအကေအလိုရှိရညာတတ္ထဒိုးဘယခောရပတနာစာသောအထုရှိရ၌ဧကထာတကသောဧကထာတကသောဧကထာတကသောတခုသောအ내ရှိသည့်အဖြစ်သည်ပြုရသောဟုတ်တယ်နော်တခုသောအ내ရှိသည်အဖြစ်သည်ပြုရသောဒေါသအဖြစ်သည်နာမရှိပါဘူးအဲ့နေရာမှာတဲ့ဒီဧကရတ္တဆိုတဲ့နေရာမှာခဏခဏပုဒ်ဒီကိုထပ်မဟုတ်တယ်ချက်မစွာဟုတ်စီမလို့ဆိုတဲ့ကဆိုလို့ရပါတယ်တဲ့ဘယကောဓပတန်တာဘယကောဓပတန်တာဆိုတဲ့နေရာမှာဆိုလို့ရပါတယ်တဲ့ဘယကောဓပတန်တာဆိုတဲ့နေရာမှာဆိုလို့ရပါတယ်တဲ့ဘယကောဓပတန်တာဆိုတဲ့နေရာမှာဆိုလို့မရဘူးလားဆယ်ရတယ်ဘုရားကောသာပတန်တာရီဝိသေသတာရီသောယတိဆိုတဲ့နေရာမှာဒီနေရာမှာထပ်တဲ့ဆိုတဲ့နေရာမှာဧကရကတဘုရားကြောက်တာရီကောသာအမျက်ထွက်နေတဲ့အခါနောက်တစ်ခါပတန်တာချီးမွမ်းစကားအဲ့လိုပြောတဲ့အခါမှာဒီအဲ့လိုအထူးရှိတဲ့အခါမှာတဲ့ဘုရားကောသာပတန်တာအဆရှိတဲ့ဒီလိုအထူးရှိတဲ့အခါမှာဒီထပ်ပြီးတော့ပြောညာတော်လည်းပဲအပြည့်မရှိပါဘူးတဲ့ဒါအာရီနဲ့ယူရမဖြစ်ရည်စီသေးတယ်ဥပမာဒီဘုရားအချောက်ဆရာကောင်းတာကိုတွေ့တယ်ဒါပြောကြတယ်လीအချောက်ဆရာကောင်းတာတွေ့နေပြီဆိုလို့ချင်းဒါအချောက်ဆရာကောင်းတဲ့အာယုံကိုတွေ့နေတော့ဥပမာဒါတစီတွေ့တယ်ဆိုအော်တစီပြောလိုက်အဲ့ဒါအချောက်ဆရာကောင်းတဲ့အာယုံမှာပြောရတာဒါဧကရဒေါသတဲ့နေလို့ပြောလို့မရဘူးတဲ့ဘယ်တစီချောင်းနဲ့ဘယ်ဧကရဒေါသဘယ်စဉ်းစားရေးနေလဲဒါကိုပြောတဲ့လူကလည်းတစီဒါကိုစဟာတကုထောက်လိုက်ဒါနဗိယထောက်လို့ဟောရဟူလျော်လေးရတကုအလင်းကားလို့ဆိုကောင်ဧကရဒေါသတွေတင့်နေပြီလို့အဲ့ကောင်လည်းထိုင်းလို့စဉ်းစားနိုင်မှာမလား
စဉ်းစားနိုင်မလားတစီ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 ကြားတယ်လို့ဟောဟိုလူတစီတစီတစီနဲ့ဧကရတ္တတက်တယ်လို့စဉ်းစားနိုင်မလားသူရောကတော့ဟာတစီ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 သူရောကတော့တော့မလိုက်ဘူးလားစဉ်းစားဦးစေတခါပြေးမှတစီ၆တဲ့စဉ်ပြေးမှအဲ့ဒါအဖြစ်တင်လို့ရပါမလားမရဘူးတဲ့ဟာငါတို့အလင်္ကာတက်ထားတာမွေကြီးတွေ့တဲ့ကံမလဲမွေကြီးမွေကြီးဆိုရင်ဧကရတ္တတဖြစ်နေလိမ့်မယ်ဒါမွေမွေလို့အလုံးမဖြစ်ဘူးဧကတတလုံးနဲ့ဟောမှာဟဲမွေကြီးလို့ဒီလိုအလုံးရပါမလားဘယ်ရမလဲဒါမွေကြီးတလုံးနဲ့လည်းအလုံးမရဘူးဟုတ်ကလားမွေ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 ဘောအဲ့လိုဩဟုဩဟမှာဒါဧကတတကွာအလင်္ကာဆရာပြန်ဖွင့်ထားတာဘယ60ခေါင်းနဲ့အာယုန်ဒီမှာပြောပါတဲ့ဘယ60ခေါင်းနဲ့အာယုန်ကောရစိတ်တူနေတဲ့ကအာစိတ်တူနေတဲ့ကလည်းဒီလိုပဲရိုက်ကြကြည့်စိတ်တူစီစီရင်အာတခါတော်ဆိုးတယ်ကောစိတ်တူပြီဆိုရင်စိတ်တူတဲ့လူကပဲထက်ခါထက်ခါပြောတာစိတ်တူနေပါလေဆိုတော့စူးရဲကောင်းဒီကောင်တော့ဆိုရင်လာပြီစီလာပြီစီလာပြီစီရှိုက်ကိုရှိုင်းမှာရှိုင်းမှာအဲ့ကောင်ရှိုက်ကိုရှိုင်းရမယ်ရှိုက်ကိုရှိုင်းရမယ်ဟောသူကစိတ်တူနေတဲ့အခါကျတော့သူဒေါသနေဒေါသဒီကောရဖြစ်နေပြီဒေါသဖြစ်နေပြီဆိုတော့သူကအယူလိုပဲသူစိတ်တူထက်ခါထက်ခါပြောနေမှလားဟောရဟောလို့တော့ဟင်းဧကရဒေါသတွေသိနေတာဟာလို့သွားပြောလို့ဖြစ်မှမလားကိုဟာတော့ရိုက်ခါလေးဟုတ်လားကောရချီယိုစရာကောင်းတယ်ပတန်ရချီဝမ်းတဲ့စကားတွေပြောတယ်ဟာတော်ရဲ့စာတော်တဲ့စင်ဟာတော်တော်တော့တော်တာပဲတော်ပါတယ်တော့တော်တာပါဟောဒါချီဝမ်းစကားပြောတဲ့ကံမှလဲချီယိုစရာကောင်းလိုက်တာချီယိုစရာကောင်းလိုက်တာမပြောဘူးလားအဲဒီကပုံသားကြီးဘုရားရှင်ကတော်များတဏ္ဍာရောက်လာဘုရားရှင်ကတော်များဌာနမရောက်လာသူရှင်ဟုတ်တော်ရဲမှာဆိုခရဏတွေ့တာဟောဇာနုတော်နီတို့ဘာတို့အဲပုံသားကြီးဘုရားရှင်ကတော်များတဏ္ဍာမယုံမကြည်နဲ့ရောက်လာဘေးကနေမေးဖြေပြီဘုရားရှင်ကတော်များကဖြေလိုက်လို့သဘောချပြီဆိုလို့ချင်းသူဗေကဏ္ဍဗန္ဒီဗေကဏ္ဍဗန္ဒီအပုံညာကြီးပုံသားကြီးပြောလိုက်ရဗေကဏ္ဍဗန္ဒီဗေကဏ္ဍဗန္ဒီထပ်ထပ်မပြောဘူးလားဟာအုတ်ကိုစီတန်နေကိုစီရနေကိုစီစံအုတ်ကိုစီရတခါတည်းပြောတာပုံသားကြီးမျက်စိနဲ့မြင်လာတာခုံစောခုံစောနဲ့ကိုမြင်လာတာသူသဘောချနေတဲ့ပုံသားဟုတ်ကလားအဲ့ဒီနေရာမှာချီးမွမ်းစရာကောင်းတဲ့ကာမလဲဒီလိုမြင်မှပြောပါတယ်အာဒီနဲ့ယူရမယ့်ဟာတွေအများကြီးရှိပါတယ်အာဒီနဲ့ယူရမယ့်ဇာတိမှာဆိုလို့ရှိရင်ဒါဒါသရမပါတဲ့ဝိဆာရုအာမိရိတို့မရှိဘူးလားကာမေကာမေဇလံအဋ္ဌိရွာတိုင်းရွာတိုင်းမှာရရှိတဲ့စသည်ဖြင့်ဝိဆာအာမိရိစသည်ဖြင့်ဒါမျိုးတွေရှိတယ်အဘိခင်ရတို့အာရှိမှာပေါ့ဒါသရသရနီးထဲမှာလဲဒါမကြမကြတွေ့ထားတဲ့အတွက်ဒါသူပြောဆရာမလို့ဘူးနောက်တစ်ခါဝါစာဖို့မှာဆိုတာကြတော့လည်းရှိသေးဒါစကားပြောတဲ့အစဉ်စကားသမီးအဲကြည့်ရစရာတပ်ပဲဆရာဆိုတဲ့စကားသမီးတို့တတိဝလန်တို့အဲဒါစကားသမီးဆိုတာစကားဟုတ်တယ်သမီးရပါလို့ဒါဝါစာဖူမစကားမှာနောက်ကနေပြီးတော့အစွဲလေးတက်ပြီးတော့ပြောလို့ရှိတယ်ဝါစာဖူမလို့ခေါ်တယ်နောက်တစ်ချက်ကဒီတတိဝလန်ဆိုတတိရလည်းတတိပဲဝလန်ကလည်းတတိပဲဟုတ်လားဖလန်တို့ဘာလို့လာမပေါ့ဝလန်တို့ဘာလို့လဲတတိပေါ့အဲ့ကြတော့တတိဝလန်ဆိုတာနေထက်တယ်ဇေဒီပထိုးအဲ့ဒီနေရာမှာအဲထက်တာလေးတွေရှိတယ်သုံးပညာတော့လေဝါစာဘုံမှာဒါအပြစ်ရှိတယ်လူပြောလို့မရပါဘူးလို့အလုံးပရိသတ်ကလက်ခံပြီးတော့ပညာရှိသူတော်ကနေဒါတွေလက်ခံထားတယ်ဆိုတဲ့စကားတွေမှန်သမျှဝါစာဘုံမှာတို့အဲ့လိုစားတဲ့ဒီလိုစားဟာတွေမှာအပြစ်တင်သလားဆိုရင်မတင်ဘူးဆိုတာကိုသဘောပေါက်ကြားကြတော့နောက်တစ်ခါမတင်မုံလေးကိုပုံစံထုတ်ပြတယ်ခဏလုံးကထုတ်ပြတော့ခဏလုံးကပါဠိဟာပထမဆုံးဘယံဂောရပတန္တတိကြောင့်ချင်းစိတ်စိတ်မြတ်ထွက်ခြင်းချိန်ပါခြင်းအစရှိသောဝိတိသောဣတိသောဤကဲ့သို့ရှိသောတာတိသောအထူးကိုဟောထုံပြောစေခြင်းကကာမီတိအကဲလိုရှိရန်အကဲ၍လိုရှိ냐တထာသူပတဘုရားဘုရားပန္နာအစရှိရ၌ဆိုတဲ့နေရာမှာအဲ့လိုဘုရားဘုရားပန္နာဒီအစရှိတဲ့ခန္ဓာအဘိကညာဝိစာအစရှိတဲ့နှစ်ထပ်နှစ်ထပ်ပြောတဲ့ဇာတ်ရည်ရှိရ၌ဧကရတ္တကတော့ဧကရတ္တတော့တင့်နေဆိုတာနာမဟုတ်ဘူးဒါပြန်လို့ချွတ်ချက်ထောက်တာနော်ပုံစံလေးတစ်ခါတန်းထုတ်ပြပြီပုံစံများထုတ်ပြတော့ဘလို့ပြတော့ပြလဲဆိုတော့သမောသဘောယံဟာရနေဝတ္တုဘဝတတော်ယတိစီဝတ္တုကာမောတိကထန္တဘူပတ္တပတိဟောဒီမှာသမောသဘောအယံဟန္တနေဝတ္တုဘဝတတော်ယတိစီဝတ္တုကာမောတိယတိစီဝတ္တုကာမောတိကထန္တဘူပတ္တပတိပုံစံထုတ်ပြပြီသူကဒါအပြစ်မတင်ဘူးဆိုတဲ့အကြောင်းဟန္တဟေဟန္တဟင်းအယံဤဟာကအယံဤတီကသမောသဘောမွေမွေဟုတ်ဒီမှာမွေကြီးမွေကြီးလို့ပြောတာဒီမှာနှစ်ခုသဘောသဘောမွေမွေတခါထပ်ပြီနော်ခါရဟင်အရာဤတေကသဘောသဘောမွေမွေတွန်းသင်သည်ဇုတကံဝတ္တရှင်ကလို့ရှိသည်ယတိအတိအကယ်ဖြစ်ရဘဝသင်သည်ဘဝသင်သည်တတော်တို့မွေကြီးအရာမှာမြို့တတူနောက်ဆုတ်ပါလောကထံဘဲကြောင့်တန်ထောမွေတို့
ဥပဒပတိသင်္ကပိတနီဟောဒီနေရာမှာဆိုလင်းကဟာဒီမှာမွေကြီးမွေကြီးအမြဲတက်ရှင်ရင်တော့မင်းရှိမတော်နဲ့နောက်ဆုံးတော့ဟင်ဘာဖြစ်လို့မင်းမွေရှိရာကိုရှေ့တိုးနေတာတော့ तू आ ငွေကိုရှေ့တိုးနေတာလဲ तू တတိရှိလို့တိုးတာလဲဟုတ်ရှင်အောင်ပါတဘောတဘောမွေမွေဆိုလို့ဒီရောသွားပြီးတော့တတိယမိငငယ်တုန်းကစွမ်းချောင်းနန်းလေးမှာစာပြန်တယ်စွမ်းချောင်းစာပြန်ဘက်ကစွမ်းချောင်းမှာဆိုတော့စာပြန်တယ်ရေရက်တက်လာတဲ့ခါကျတော့မွေကစာပြန်လာဆိုတော့မီးအောင်လေးရဲ့လဲဝါတာတာနဲ့ဆိုတော့တခါလဲအဲ့မှာမွေကတတိတော့မမြင်ဘူးမွေကရေတွေကနေတက်လာတဲ့မွေနေမှာပေါ့အဲ့ဒါ तू आစာမြန်နဲ့ဒီကွင်သောပိဒါနှံ့ပြောတာအဲကွင်သောပိဒါလေကွင်သောပိဒါလေနှံ့ပြောတာအဲမွေရဖြတ်ကနေသူရှေ့ကတိုးလာတာဆိုတော့ဟာမွေမွေမွေဆိုတော့မွေမွေလို့ပဲပြောတာဘယ်ဘက်ရလို့လဲမသိဘူးလေအောက်လေကြည့်တာလည်းမဟုတ်ဘူးလေထက်မော့တာလေမွေမွေမွေဆိုတော့ကြားကြားရင်အလွန်မြန်နေပြအဲ့ကျတွက်တာ तू ကမွေမွေ तू ကမြင်ရတယ်ဒီကမမြင်ဘူးလေ तू ကမွေမွေဆိုတော့ခုံးချရတာခုံးတာဘယ်ကုန်းနေဆိုလဲရှေ့ကုန်းမမလားမွေရဲ့ရှေ့မယ်ကို့ရှေ့မှာအဲ့မွေနှမ်းကိုတခါတောက်ကနေဆိုရောက်ချတော့ဟာမိုက်လိုက်လားမင်းကမွေပါဆိုဘာလို့မရှေ့တူရတော့ဟာမမြင်အောင်ရှေ့မွေမမမသိနေလဲမွေကိုရိုက်မလို့ရှေ့တူတယ်တဲ့ဘဲမှာတော့မွေရဲ့ဆိုတော့ကြားလို့ခုံးတော့သူတတိခေါင်းနဲ့ထင်းတယ်မဟုတ်ဘူးမမြင်အောင်မွေရှေ့မွေရှေ့ကွာသွားကြတယ်တော်သေးတယ်ပေါ့ကံကောင်းလို့ပေါ့အဲ့ဒါတော့ထားပါတော့ဆိုလို့ရမွေမွေဆိုတဲ့နေရာမှာဒီမှာတပ်ဝတ်တပ်ပေါ့မွေမွေဆိုတော့អော်ရတာဟုတ်ကဲ့လားအဲ့ဒီနေရာမှာမွေမွေလို့ခေါ်တော့တဲ့အခါမှာအဲ့ဒီနေရာမှာဒီလိုလိုဒါပြန်ပြီးတော့ဒီနေရာမှာအင်းဒီသဘောတဘောဆိုလို့အပြည့်တင်လာဆိုလို့ရှင်တရားဒါကြောင့်ဒီနေရာသဘောတဘောသဘောတဘောရဟရာနိယုတ္တိဘဝန္တရောယတိစီမိနုကာမောတိကထန္တမူပသဗ္ဗတိဆိုတဲ့နေရာမှာသဘောတဘောနောက်တစ်ခါတရားခေါ်တာစသဖြင့်ခုနဝိဆာအာမိထိတ်အဝါစာဖူမစတဲ့ဒီလိုဇာတ်ကားတွေမှာနှခေါနှစ်ထပ်တရထဧကထတရထတဲ့အနထတဲ့စသည်ဖြင့်ဒီလိုထန်ကြတော့လည်းပဲအပြည့်မရှိပါဘူးသဘောတဘောထပ်လို့ရပါတယ်ဆိုတဲ့အကြောင်းပြောပြပါတယ်အဲဒါလည်းဟိုမထပ်ရဘူးပေါ့နော်မထပ်မှဟိုတကယ်ဟိုလိုထပ်နေတဲ့ပုံစံမျိုးကဒါမရတာပေါ့နော်တန်းနေတဲ့ပုံစံမျိုးဟိုမှာတစ်ခါလေးကြရှွာရှာကတချို့ကြတော့ထစ်တာဟုတ်ထစ်တဲ့ခါကြတော့အဲထစ်တဲ့ခါကြတော့မရဘူးပေါ့ထစ်တဲ့ပုံကဟိုဇာတ္တနိဗ္ဗာန်တော့ပြေရွတ်တဲ့ခါကျကိုရော်ဘာဒါထစ်တာထစ်တဲ့ခါကျသူကယသနိဘဝတော်ရတဲ့ခါရောက်တဲ့ခါကျမှသူကရရရရနဲ့ဖြစ်တယ်ယသနိဘဝတော်ရှေ့ရွတ်မရောက်ရရရရနဲ့ဖြစ်နေတာအဲ့တော့နဗေကိုရော်တိကဘာလို့လို့မလဲယက်ခိုင်းနေတာထင်တာမဟုတ်ဘူးသူကယသနိဘဝတော်ရှေ့ကိုထစ်နေရရရရအဲ့ဒါမှကြာဧကရသကတကယ်လို့ဒါသူဖြစ်နေလို့ရှိရင်တော့ဒါမတတ်နိုင်ဘူးလေတကယ်ဆိုလို့ရှိရင်တော့အဲ့ဒါရိုးတိုင်းဆိုလို့ချင်းဧကရသကပြန်မခိုင်းထားလိုက်အဲ့ဒီမှာဒီလိုဒါမိတဲ့ခါကျတော့ဝိလာဒတိတယောဝိလာဒတိတယောကောပြီးဟောဘုရားမဟောရရောဒီဟာရောက်သွားပြီလားဟဲ့နံပါတ်နဲ့ပြောမယ်ဆိုလို့ရှိရင်80နဲ့ခွန်ဖြစ်မယ်88လားဟာ88မှာဆိုလို့ရှိရင်ဘာဒေါသရောက်သွားပြီလဲဆိုရင်ဒေါသကဘဂရီတိမလားဟဲ့ဘဂရီတိမှာဟိုတော့အာရတကမဝေစီတာဘဂရီတိဘွေတာကာပိပညာကောပြီးဘဂုဏောပကတိပိဟောတဝဟောကလားဟဲ့သဘာနာအစဉ်ပြတဲ့အာရတကမအာရတကမအာရတကအာရတအာရတကမဝိစီတာအတော့တော့အစဉ်ပြတာအဲ့မှာကာဘိပညာကောဘိဘဂုဏောပကတိပိဟောတဝကာဘိကောဘိကနေပြီးတော့သဘာနာအစဉ်ဖောက်ပြီးတော့ပကတိပိဟောတဝလို့ဖောက်သွားတာမဟုတ်လားဟဲ့ဒီနေရာမှာပြန်ပြီးတော့တည့်ပြမှာကာဘိကောဘိဆိုတဲ့နေရာပြန်တည့်ပြတဲ့အခါကျတော့ယောကောစီရူပတိတိယောယောကောဘိရူပတိတိယောယောကောပိဟုတ်တယ်နော်ယောကောဘိယောကောဘိရူပတိတိယောကန္တိကာဘိမနောဟရာဝိလာဒတိတိယောဝိလာဒောတိတိယောဟောပိဝိလာဒောတိတိယောဝိလာဒတိတိယောကောပိအဟောဗုဒ္ဓမဟောရိယောဝိလာဒတိတိယောကောပိအဟောဗုဒ္ဓမဟောရိယောဟုတ်တယ်နော်ဇောကောပိရူပတိတိယောကန္တိကာပိမနောဟရာဝိလာဒတိတိယောကောပိအဟောဗုဒ္ဓမဟောရိယောဟုတ်တယ်နော်ဟိအဲ့ဒီမှာဒီညမှာပြန်ပြီးတော့ဖြည့်ထားတာဆိုတော့ဒါအသိတော့ထူမခက်ပါဘူးဇောကောပိရူပတိတိယောကန္တိကာပိမနောဟရာဆိုတဲ့ယောရူပတိတိယောရောရူပတရားချင်းရုပ်ပုံတော်ဤတာလွန်တတ်ပေတော်မူခြင်းသည်ဟုတ်တယ်နော်ရောရူပတရားချင်းရုပ်ပုံတော်ဤတာလွန်တတ်ပေတော်မူခြင်းသည်အချိရှိသောရူပတရားချင်းရုပ်ပုံတော်ဤတာလွန်တတ်ပေတော်မူခြင်းသည်ကောပိဘေဝေဘေမြမပြနိုင်အောင်များများကြီးကျယ်ပါ၏မနောတုရဇနောဟုတ်တယ်နော်မနောဟာရာစေနသောကိုယူကျုံနှစ်သက်စေနိုင်သော
ကံတိတည်တတော်မူခြင်းသည်ကာမိဘေဝိပမျှမများနိုင်အောင်များမြောင်ကြီးကျယ်ပါ၏နောက်တစ်ခါကျတော့ဝိလန္ဒတိတိယောဟောရနမတောဟောရမလိုက်ဝိလန္ဒတိတိယောဘုရားရှင်ကတော်များကိုဒီကုံဒီရှင်းမနေတဲ့အခါမှာဒါဝိလန္ဒတိတိယောသွားဖို့နေဟံအတန်တန်သောစံပယ်ခြင်းဤတာလွန်တတ်ပေတော်မူခြင်းသည်တာလွန်ခြင်းသည်ကောပြီဘေဝိပမျှမများနိုင်အောင်များမြောင်ကြီးကျယ်ပါ၏တသမာတို့ကြောင့်ဘုရားမဟောရယောရသော်ဘုရားဤကြီးကျယ်တော်ဘွားချင်းစီအဟောအဟောဘွယ်ရှိပါပြီစွာခိုင်းဒီနေရာမှာကာဘီကောဘီဆိုတဲ့နေရာကြီးအကုန်ပြည့်ထည့်ပြီးတာဒီလိုတို့အလင်္ကာမှာခုဘုရားရှင်ဘုရားမြတ်ကိုတော်များကိုရောက်တဲ့အခါမှာဘုရားရှင်ဘုရားမြတ်ကိုအာယုံယူပြီးတော့နေလိုက်စာတန်ရင်းနဲ့ကုသိုလ်ရောက်ဂမ္မာသောတန်ရောက်တဲ့အခါကျလဲမကောင်းတဲ့ဇာတ်ကြီးပြောခဲ့ရမကောင်းတဲ့ဇာတ်ကြီးကြားခဲ့ရဟင်ဒီနေရာမှာဘုရားရှင်ဘုရားမြတ်ရဲ့ဂုဏ်တော်ကြီးချီးမွမ်းသမ်းမှာကြားတဲ့အခါကျတော့ဒီလိုတို့ကုသိုလ်ရောက်ပြောရတာလဲကုသိုလ်ရောက်အာလုံးဒီအဲတန်ခါးရည်နေနဲ့ကြတော့လေဆားလိုက်တဲ့ပုံကိုယ်ရည်နေကြဘုရားရှင်ဘုရားမြတ်အအောင်ပြုလိုက်မကောင်းလိုက်အဲအဲ့တိုင်းလေးအအောင်ပြုတာကြည်လိုက်ဒီနေရာမှာပုံလားဘာမှမတူဘူးယောဂပိရူပတိတိယောခန္ဓိကပိမနောအရာဝိလတတိတိယောကိုဝိလတတိတိယောကောပိအဟောဘုရားမဟောတယောဇောရူပတိတိယောရုပ်ဘုံတော်ဤသာလွန်တက်ပြတော်မူခြင်းသည်အချိရှိသောရူပတိတိယောရုပ်ဘုံတော်ဤသာလွန်တက်ပြတော်မူခြင်းသည်ကောဘီဘေဝိပမျှမပြနိုင်အောင်များမြောင်ကြီးကျယ်ပါပေ၏မနောဟရာစေနှလုံးကိုယူကြောင်းနှက်သက်စေနိုင်သောကံတိတက်တတော်မူတက်တယ်တော်မူခြင်းသည်ကာဘီဘေဝိဘေမျှမပြနိုင်အောင်များမြောင်ကြီးကျယ်ပါပေ၏ဝိလန္ဒတိတေယောရုပ်သွားပုံနေဟံအတန်တန်သောစံပယ်ခြင်းဤပါလွန်တော်မူခြင်းသည်ကောဘီဘေဝိဘေမျှမပြနိုင်အောင်များမြောင်ကြီးကျယ်ပါပေ၏တဒမထို့ကြောင့်ဘုရားမဟောတေယောမြတ်စွာဘုရား၏ကြီးကျယ်ရသဗျာဤကြီးကျယ်တူပါခြင်းသည်အဟောအံဟောဘွယ်ရှိပါပြီစွာဒါဗျာရှင်ဘုရားဂုဏ်တော်ကိုဆိုတဲ့နေရာမှာပြောချင်တာတော့ကာဘီကောဘီကောဘီကာဘီကောဘီအဟောဘွယ်မော်ရီယောတော့မဆိုင်ဘူးတော့သုံးခုပြီးမှနောက်ကဒီဟောကျုံအနေနဲ့ထည့်တာကြတော့ဒါအပြည့်ရှိလားဆိုရင်မရှိတော့ဘူးအဲ့ကြတော့ဒီလိုဒီနေရာမှာဘယ်ရောက်သွားပြီလဲဆိုတဲ့ခါကျတော့ဘာရောက်သွားပြီလဲဘဂရီတဲ့မလားဤဘဂရီတိပြီးတော့နောက်တစ်ခါဇာကိဏမောလာ၏အပ္ပံမောဟကရဗန္နအပ္ပကိဏမနောကံအရူရဝရဝုညတာပတံတတိကဝိတရာဟုတ်ကလား၏အပ္ပံမောဟကရဗန္နအပ္ပကိဏမနောကံအရူရဝရဝုအရူရဝရဝုညတာပတံတတိကဝိတရာဇာကိဏဒေါသမဟောရုံးကဗရဏံဒုဗိနိကေပဗျာမောယရဇာတိတထာဇာကိဏဗရဏံဒုဗိနိကေပဗျာမောယရဇာတိတထာဇာကိဏနိဝိညာဒလူဒါရဏယထဟုတ်ကလား၏ဟမ်ပရဏဒဝိနေကေပါဗျာမောယရဇာတိတသကိဏတိဝိညာဉ်ဒရုဒါရဏယတဟုတ်တယ်နော်အဲ့ဒါဒါဇာကိဏဒေါသပုတ်တိကိုဖျို့ဖျဲကျဲတာထားခဲ့တဲ့နေရာမှာဇာကိဏဒေါသကိုပြောခဲ့တယ်ဟုတ်တယ်နော်အဲ့ဒါတော့အဲ့ဒီဇာကိဏဒေါသမှာခိုးတော့ငါအဲအဲ့ဒီနေရာမှာတခါတည်းဒီလိုတော့ငါသမီးအကြောင်းရင်းရဲ့နင်းဖေကိုစသည်ဖြင့်ဒီပုံစံလေးထုတ်ခဲ့တယ်မလားအေးနင်းမိပါတယ်ငါနဲ့တွဲလို့မြန်မာပုံစံလေးထုတ်ခဲ့မှထုတ်ခဲ့တယ်နော်အဲ့ဒီမှာဟိုမှာကျတယ်လေဘုဟုကုနေဘုဟုကုနေပဏ္ဏမေတိဘုဒ္ဓဒုသနနာမြတ်ဆိုတော့ဟိတပမုလိတောနေဆာသုခရသမနုတ္တရာဒီမှာပါဠိပုံစံအဲ့ဒါရှိတယ်မို့လားအဲ့မှာဒီမှာကြတော့ဘုပြန်ပြီးတော့ဒီနေရာမှာမိတဲ့ခါမှာအပ္ပံမောဟကရဏဗန္နအပ္ပကိဏမနောဟရံအရုဒ္ဓပဒဝိညာဏပတန္တနိကိုဝိတရာဆိုတော့ဆိုတဲ့နေရာမှာအဖြေပြတော့အရုဒ္ဓပဒဝိညာဏအရုဒ္ဓပဒဝိညာဏစတဲ့အပုံများကိုမဝေးအောင်ထားခြင်းရှိတော့ဟုတ်လားဟိအရုဏဗရဝိညာဏသတ္တယပုံများကိုမိုးရောင်ထားခြင်းရှိတော့ဝါသတ္တယပုံများကိုမိုးရောင်ထားခြင်းရှိမသတ္တယပုံများကိုမိုးရောင်ထားခြင်းရှိတော့ကြောင့်သတ္တယပုံများကိုမိုးရောင်ထားခြင်းရှိတော့ကြောင့်ဟုတ်တယ်နော်သတ္တယပုံများကိုမိုးရောင်ရှိသည်အဖြစ်ကြောင့်ဟုတ်ပြီသတ္တယပုံများကိုမိုးရောင်ထားခြင်းရှိသည်အဖြစ်ကြောင့်အပ္ပကိဏမသတ္တတပုဒ်တော်နဲ့ရှုပ်ထွေးခြင်းမရှိတော့ဝါမသတ္တတပုဒ်တော်နဲ့ရှုပ်ထွေးခြင်းမရှိသည့်အဖြစ်ကြောင့်မနောဟရံကြီးကြီးသူလူပေါင်းရဲ့စဉ်နှလုံးကိုယူကြုံနှက်သက်စေနိုင်တော့အပ္ပမောအပ္ပကိဏအာလမောဟကရံအနတ်ထင်လေး၍တွေ့မတွေ့ဝင်ခြင်းကိုပြုတတ်သောတဏ္ဍာအဖွဲ့သက်စီကုံးကိုကဝိတ္တရာကဝိတ္တိပညာရှိကြီးတို့သည်ပတ္တန္တန်ဤချီးမွမ်းကြကုန်၏ဟုတ်တယ်နော်အဲ့မှာဒီနေရာမှာဆိုလို့ရှိရင်ဇာကိဏရတနာပတ်သက်ပြီးတော့မှားကြချက်ကဇာကိဏရတနာရဲ့အဖြေမှာဒီနေရာမှာမိဘမှာဇာကိဏရတနာအဖြေကမ်းရဲ့အဖြေအတိတ်ပဲနောက်တစ်ခါသူ့ရဲ့အဖြေပုံစံအဖြေအတိတ်ကအပ္ပမောကရမနာအပ္ပကိဏမရောဟံအရူရဝရဝိညာဏပတန္တိကဝိ
ဒါအဖြေကာထဟုတ်တယ်နော်အဖြေပုံစံကြတော့အောက်မှာနိလောဘလာမနိယနာလာမမောလာဟိဟိုဘက်တုန်းကကြတယ်လေအဲ့လိုသဘောပေါက်ပါဒေါသရဲ့အဓိပ္ပာယ်ကပြဏန္တုဘိနေခေပါလာမမောလာဟိပြဏန္တုဘိနေခေပါဗျာမောရတဲ့ဇာတိတခြားဇာခေနန်းနေဝိညာဉ်ရဒုဒ္ဒါရဏယထာနောက်ဘက်ကသူ့ရဲ့ပုံစံကြတော့တမျိုးလာတယ်သူ့ရဲ့ပုံစံကြတော့ဘူးခုနေပန္နမတိဒုစနနာပြအစနော်ဒီလိုလာမမောလာအဲ့ဒီမှာ၄ချက်ကွဲပဲ
ဒီမှာဒီလိုဒီနေရာမှာဒီလိုပြီးမယ်မဟုတ်ဘူးတဲ့။ချိန်ကပြည့်သွားပြီလား။ဟုတ်ပြီနော်။အဲဒီကျတော့ဒီလိုဒီနေရာမှာဒီနယ်လေးမှာခုဒါလေးပဲနည်းနည်းလေးခဏချုပ်ပြီးတော့နှစ်ပြန်နှစ်မှာဒီပြာကိနာဒေါသနဲ့ပတ်သက်ပြီးတော့အပိဓာမေအဲဒီနေရာမှာပြန်ပြီးတော့ပြန်ကြည့်လိုက်တဲ့အခါမှာခုနကတော့ဒီဒေါသမှာဆိုလို့ချင်းပြာကိနာဒေါသရဲ့အဖြေမှာပြာကိနာဒေါသရဲ့အဖြေဒိဗေဟုတ်လား။
ဟုတ်ပြီလားကြီးနောက်တခါဒေါသရဲ့အဓိပ္ပာယ်ဆိုရင်ဗျာကိနာဒေါသအဓိပ္ပာယ်ဆိုရင်ပဒါနံဒုဗိနိခေပါဗျာမောယရဇာတိဟုတ်တယ်နော်နောက်တခါအဲ့ဒီဒေါသရဲ့ဥရတော်ဆိုရင်ဘဝကုဏိပနမတိဒုသနာနံပြာဇနောဒီလိုလားမမလားကြီးအဲ့ဒါလေးဒီပြောပေါက်တာပါနောက်ရကြမှာပြန်ပြောမယ်ကဲဒီနေ့ဟာကိုဒီလိုပြန်ပြီးတော့ချုပ်ကြည့်မယ်ပြန်ပြီးတော့ဒီလိုဒီနေ့ဟာလေးကိုပြန်ချုပ်ကြည့်မယ်နေရာတော့သာဆလာတယ်ပြန်ပြီးတော့ဒီလိုချုပ်တဲ့အခါမှာပြန်ပြီးတော့အာရုံပြုတဲ့အခါကျတော့လွယ်အောင်လို့ဒီနေ့ပြီးပြီးခဲ့တဲ့ဟာဒီနေရာတော့သာဆတဲ့ဆိုတဲ့အခါမှာနေရာတော့သာကပြန်တော့ဆပြီးတော့ဒီနေရာတော့သာမှာစလာပါကဒီနေရာဒေါသဆိုတာဒေါ်လာပုတ်ကိုဖြစ်တဲ့ဒေါ်လာပုတ်အပြစ်တဲ့လို့ဒီလိုပြောခဲ့တယ်ဇတ္တပတိယဇတ္တပတိဒမာနိယဝတ္တဗ္ဗနေယမဟုတ်တံဇတ္တပတိဒမာနိယဝတ္တဗ္ဗနေယမဟုတ်တံဇထာတ္တပပိဒေါ်လာဒိတရောစန္တိသတ္တိယံဘဝတုံးကအပြစ်တဲ့လေဆိုတဲ့ငါဒီလိုအဲ့ဒီအပြည့်ဒေါသနဲ့ပတ်သက်ပြီးတော့ဒီဘက်ကဖြေပြမှာဆိုတော့နှစ်ပုတ်တွဲပြတယ်ဟိုဘက်တုန်းကနေရိတာဘုမဉ္ဇန်ဒီသဗ္ဗေတဗ္ဗရာဝိညာဉ်တော်ဒေါလဘဘဂတိတတ္တသမာတိယဝိလင်ခီနီလို့ဟောဘက်ကနှစ်ပုတ်ပြကဒေါသကတုန်းကအဲ့တော့ဒီယရဗိယမယတ္တပတိတမာနိယဝတ္တဗ္ဗနိယမဟုတ်တံစရံသဗ္ဗဝိဒေါလာတိတရောစန္တိရတိယအဲ့ဒီမှာဒေါလာဘုဒေါလာဘုကအပြည့်တင်နေတာဒေါ်လာဘုရားညခါမှာဖွင့်ယူတယ်ဆိုတဲ့နေမှာပြည့်တဲ့ငယ်အဲ့ဒီပြည့်တဲ့ငယ်တန်ရိုက်နောက်ထပ်ဆွတ်ပြီးတော့ပြရမယ်ပုံတော်ကိုဆောင်ယူပြီးတော့ပြရမယ်ဆိုတဲ့ပုံကိုဒီမှာတန်ရိုက်ဆောင်ယူပြခြင်းခုဒီမှာအဲ့ဒါတော့ဒီမှာ87နဲ့ပြတာကပရိသိသန္တာလေးပါလာဝတိတမရိစီနောဣမသဗ္ဗိဒေါ်လာတိတရောစန္တိနိဗ္ဗာန်သာတရားအဖြေပြတကယ်တွေ့တာမှပို့ပြောဒီရှင်းမှာအနည်းအားတော့ကနေရတော်တော်ကဟိုဘက်တော့ကပြခဲ့တဲ့နေရာမှာခொနရတ္တပိဒမာနိယဝတ္တရတ္တပိဒမာနိယဝတ္တဗ္ဗနေရာမဟုတ်တံကျရာသဗ္ဗိဒေါလာဒိတရောစန္တိဗတ္တိယံအဲ့ဒီတော့ဒေါလာဘုတ်အပြစ်တင်နေတာကိုလူရာဟုအခြားဘုတ်တစ်ဘုတ်စောင်းပြီးမှခொနဒေါလာဘုတ်ဝင်ယူစေဆိုတဲ့နေရာမှာလာအောင်ကြောင့်မိအောင်ကြောင့်ဘာအကြောင်းမှမပါတဲ့အတွက်ဒေါ်လာဘုတ်ပြည့်တင်နေတာဒီကပြန်ပြီးတော့အဲ့ဒီနေရာမှာလာအောင်ကြောင့်လို့ထည့်ပြလိုက်တော့ပရိသိသန္နာလေးပါလာဝတိတမရိစီနောဣမသဗ္ဗိဒေါ်လာတိတရောစန္တိနေဗရံဒါပြောင်းရတော့ဒီတိရမရိစီနောအေးမြတော့အကြောင်းရှိတော့လာမင်းဤပရိသိသန္နာလေးပါလာပါဆောင်းဒီတော့စန္နခုရှင်လင်းကြယ်ပို့ကိုရခြင်းကြောင့်သဗ္ဗပိလောဆုံးလူဖြစ်ကုန်သောဣမာတိတာဤရဲ့မျက်နာတို့သည်ဒေါ်လာဖွေးဖြူကုန်လျက်နိဗ္ဗာန်အလွန်မဲ့ရောစံသည့်တဲ့နယ်ကုန်ဤဆိုတဲ့နေရာမှာအဖြောင်းကတော့ဒီပါဠိအနေနဲ့ဒီရှိရနေပြီးတော့ဝိသေသနာတွေများနေလို့တာပါဒေါ်လာဖွေးဖြူတယ်ဆိုတဲ့နေရာဟိုတုန်းကလူခဲ့တဲ့နေရာမှာဒီနေရာမှာပုတ်ဖြစ်လိုက်တော့လာရောင်ကြောင်ဆိုတဲ့နေရာမှာတိဒမရိစီသောမရိစီသန္တာလေးပါလာပါဒါကြီးကဖြည့်ပုတ်လိုက်ဖြည့်ထည့်လိုက်တယ်လာရောင်ကြောင်ဗမာလူစင်ဟိုတော့ကဒေါ်လာဖွေးဖြူတယ်ညခါမှာဖွေးဖြူတယ်ဆိုတဲ့နေရာမှာ
လိုနေတယ်ဘာကြောင့်ဖွေးရှူမှမသိဘူးအဲဒီမှာကျတော့လာအောင်ကြောင်းလို့တိဒ္ဓမဏိစီတော်ဆံမဏိစီဆန္ဒလီပထည့်လိုက်တာဒါပဲအဖြစ်တော့ဒီမှာနေရာဒေါသမှာအဲ့ဒါလို့တိုင်းတဲ့ပတ်သက်လို့လိုတာပုံတစ်ပုံပြပုံစံတစ်ပုံစံကိုပြပြီးတော့နောက်တစ်ခါကျတော့ဆက်ပြီးတော့ပြနောလူရဇနာမာရင်ကနာသင်္ကာရဝေဘမောစိရိနာသမဏုံညာတော်မာရတ္တဟရိယနလောတာဆက်ပြဒါကလို့ဆက်ပြတယ်ဆိုလို့ရှိရင်ခုနကဟိုဘက်မှာရောသခဏုံကလည်းနေရိသဘူမဉ္ဇန်တိသဗ္ဗတဗ္ဗတာဝိညုဏောဒௌလဘဝကတိတတ္တသမထိယဝိလင်ကိနီဆိုတာနဲ့ပြခဲ့အဲ့ဒါပြခဲ့တဲ့နေရာမှာပညာရှိများမသုံးဆဲပါဘူးဒီနေရာရောသတဲ့ပုံမျိုးကိုဘာလို့မသုံးဆဲကြလဲဆိုလို့ရှိရင်တဲ့ဟောတဲ့တဲ့ဟောတဲ့သရာသွားိုက်သရာတဲ့ပြောတဲ့သကလုံးသွားိုက်ပြောတဲ့သကလုံးဒီနှမျိုးမပါတဲ့အတွက်နေရီပဲတိရခလုတ်ပညာရှိများမတုံဆဲပါဘူးဆိုတဲ့နေရာမှာတွယ်ဝိုက်တဲ့သရာပုံစံကိုပြခြင်းလို့ဒီတဲ့သရာမပါတဲ့အတွက်ဒေါ်လာပုဂ္ဂိုလ်ဖြစ်တင်နေတယ်သူပညာတော်လည်းတွယ်ဝိုက်တဲ့အခါမှာတွယ်တဲ့စကားအနေနဲ့တကယ်တွယ်ဝိုက်ပြီးတော့ပါတဲ့ဒီစကလုံးပါမယ်ဆိုလို့ရှိရင်လည်းမသိပါဘူးလို့ပြောခြင်းလို့နောနုရတနာမာရင်ကနာသင်္ကာရဝေဘမောစိင္နရသဗ္ဗတုံညာတော်မာရတ္တဟရိယနလောဆိုတဲ့ဒီပုဂ္ဂိုလ်ထည့်ပြအဲ့ဒီပုံစံမှာဆိုလို့ရှိရင်လေဒါမန္တရသမီးတော်များဘုရားရှင်ခတော်များကိုလာဖြောင်းနေဖြာရောက်နေသွေးဆောက်မြတ်ဒီဘုရားရှင်ခတော်များကိုအဲဒီမန္တရသမီးတော်များဒီဘယ်လိုပြောမလဲဆိုလို့ရှိရင်ဖြာရောက်နေပေါ့လေဖြာရောက်နေဆိုတဲ့စကားချက်ဒီသူတို့တတ်နိုင်သမျှနဲ့ယူဆွဲတယ်ပေါ့ဒါပေမဲ့လို့ဘုရားရှင်ခတော်များလက်ခံတော့မမူဘူးမာနကြီးအသည်မိဆွေတော်ကရောက်ရတယ်ဆိုတဲ့နေရာမှာမာနရဲ့သမီးများဘုရားရှင်ဘုရားများစီကိုလာပြီးတော့ဒီသွေးကြီးဖြောင်းသွေးဆောင်တဲ့အခါမှာဖြောင်းရောင်းတဲ့အခါမှာမိဆွေတဲ့အခါမှာနိုင်သွားတယ်မနိုင်ဘူးဆိုတဲ့စကားလုံးမပေါ့သွေးပညာတော်လေဒီနေရာမှာအဲ့ဒီသုံးချက်ကိုထောက်တော်အဖြစ်မာနကြီးတော်ကရောက်ရတယ်ကိုထောက်တော်အဖြစ်ဒါဘာသမီးများရှုံးသွားတယ်ဘုရားရှင်ဘုရားမြတ်နိုင်တော်မူတဲ့ဆုတတာသင်္ချာတယ်တဲ့စကလုံးမပါ냐တော်တယ်ဒါကြောင့်ဒီတဲ့တရာချက်ကဒဝလာဘုံနဲ့ပြတယ်တွယ်ဝိုက်တရာမနောနုရသနာမာရေကရာသင်္ကာရဝေဘုံမောစိနိနသမဏုံညာတော်မာရတ္တဟရိယနလောနဲ့ဒါနဲ့ပြတယ်ဖြစ်တယ်ဒါဒီနေရာမှာဖြေပါဒီလိုပြသွားတာကိုတွေ့ရပါတယ်ဒါဒီလိုလေးရှင်းပြီးတော့သိထားချုပ်ပြီးတော့ဒါပြအဲ့ဒါပြီးတော့ဒီလိုဝိသေသနာဘက်ကဒေါသရောက်တယ်ဒီဝိသေသနာဘက်ကဒေါသဆိုတော့ဟိုဘက်ကဒေါသတော့ကတိယဝိသေသနာဘက်ကရှန္တာဘက်တော့ဝိသေသနာသတ္တကနာယထာတန်တော့တန်တော့ဘီယောပတိသခုနာဒါဝိသေသနာဘက်ကဒေါသမဟာဆိုလို့ရှိရင်တိယဝိသေသနာဘက်ကရှန္တာဘက်တော့ဝိသေသနာသတ္တကနာယထာတန်တော့ဘီယောပတိသခုနာဆိုတဲ့နေရာမှာဒီဘီယောပတိသခုနာမျက်စိနဲ့သခုနာမျက်စိပြီးဘီယောလွန်ဝါဆက်တဲ့ပတ္တိကြီးတယ်ဆိုတဲ့နေရာမှာမျက်စိနဲ့အထက်ထက်ကြည့်တယ်မျက်စိနဲ့စိုက်ကြည့်တယ်ဆိုတဲ့နေရာမှာဒီစက်ကုနာဘုရားဒီစိုက်ကြည့်နေရင်ဟာချစ်လို့ကြည့်တယ်လားမုန်းလို့ကြည့်တယ်လားမသိဘူးချစ်ရင်လည်းဒါစိုက်ကြည့်တယ်မုန်းရင်လည်းကြည့်တတ်တယ်စိုက်ကြည့်တယ်ဒါဟုတ်ချစ်သောမျက်လုံးမုန်းသောမျက်လုံးဆိုတဲ့စက်ကုနာမှာဝိသေသနာပါမလားမပါတဲ့အတွက်ဒီနေရာမှာဒီစက်ကုနာဟာဝိသေသနာကိုငှဲ့နေတယ်အဲ့ဒီဝိသေသနာပါမသာလင်းဒီစက္ကုဏအတိပဲရှိမယ်။ဒါကြောင့်ဒီနေရာမှာဒဝိသေသနာပြန်ပြီးတော့ဟိုထဲ့လွတ်တာပါပဲ။ဟိုကမပါဘူး။တရားဝိသေသနာပက္ခံရှန်တံဘတ်တော်ဝိသေသနာတတ္တကန္တယထာတန်သောဘိယောပတ္တိစက္ကုဏဒီတော့ကစက္ကုဏဝိသေသနာလိုနေတယ်။ဒီမှာပြန်ထည့်ပြီးအပယတပရန္တံမိဒီမှာ80နဲ့3ကတာကျတော့အပယတပရတံမိအရှံဝေဒီစနံစနောကောရဘဒလပူတိနဘိယောပတိသခုနာဟောဒီနေရာမှာထည့်ပြလိုက်တာပြန်ထည့်ပြလိုက်တာဝေရိယံသူဖြစ်သောညာစနောဤလူတယောက်သည်အပယတပရဒံပိကင်းသောအဖြစ်ရှိပါတော်လဲဇနယံသူတယောက်ကိုကောရဘဒလပူတိနကောရအတွက်ဖြူနူရောရှက်သည်ဖြူရဖြစ်သောဒါဝိသေသနာထည့်ပြလိုက်သခုနာမျက်စိဖြင့်ဆိုတဲ့နေရာမှာဤစိတ်တို့နေတဲ့ဒေါသနဲ့ဒီမျက်လုံးကိုဒီမကြည့်တဲ့မျက်လုံးနဲ့ဖြစ်သောသက္ကုဏမျက်စိဖြင့်ဆိုတဲ့အခါမှာဒါမကြည့်လို့သဘောမကျလို့မိုးလို့ကြည့်တယ်ဆိုတဲ့အဓိပ္ပာယ်ကိုရောက်တယ်ဒါကြောင့်က
Kora Barana Budina, Tepi, Tepi Lede, Enyama, Kurunga Mabau, Paramazo, Kurunga, Pia within Nabaganya, Nabadua within Nadaraja, Shadan, Dopi, Obadi, Sekunata, Toda Vega. Tiada abaya dah berandami siapa ka? Abaya dah berandami jangwiri senangno. Kora barla budena, piyo badri sekuna suraniya. Kora barla budena, toda siapa dos sekuna jadi piye? Kamu mesuruhi. Tadi ni ama palare, diro, daha, parada le suruhi. Widedana beka toda, biro hinaraga toda suraja ro. Pelu le suruhi. Hinangre widan dia yang tak hina tanpa ia tak. Nampak begitu tak kezodoh demu di tiwa kro. Ayah hina di widan dia mah di widan dia go. Sholi awu widan ani go widan amalai mahve widan dia show dora. Hinangre widan dia yang tak hina tanpa ia tak. Nampak begitu tak kezodoh demu di tiwa kro. Tiwa kro sura ni me. Tulang kalung lesa ni do ni me. Tangi terang sana ni me go. Neba bi, abi neba pada ni dah kezodoh sura ni ama. Neba bi, kita kezodoh sura ni ama. Bozo ni ajaru, syukur na indo, nimi sura ni ama. Nimi, tika jari, nimi, sing awa joli orang. Tuwi dengan abi ma, ubi dah tika jalu, dah niar kat rodalu kogere. Endi ni ama solusi, dah bama tu ubianu ni ama. Ubu ma ubu biar sekarang wajar demi o ni nara. Pianuya bari, di mana lo? Eh, apa ini bawa pada ni dah kezodoh bu, pian tu umjia lai dek kaje lo. Kedi juga doa baga, pian mana wa, doa baga. Hina kiri, wujud dia ya. Tanya dia buaya sa. Neba bi kita kezodoh, temu deh di tiwa kero. Taka hina taka doa ye, doa baga. Tiwa ka, siwa ka, karabali mana lo? Apa kan nabi bapa nampa bawa nadi budo? Tapi nabi pada ni dah kesodoh di panu ma diwajah biar biar apsi kara biar biar lekajaro. Tu ma dijah belum ma biar bahu wajah deku ni ne di ubah ma ubah biar sekarang deku ni ne. Puro biar sih duro kau ha? Puro biar sih duro kau di apa kan nabi ninge lipsi do? Papa nama kau mudo i bapa wan sanded di ko nadi sesi ahi. Pesisi nai, penyaji dua orang ha, makamu solusi, aneli buat ama pesisi wahai, aneli buat ama tiap jam tahu pesisi lepo, panen duduk lepasnya panu mana ni mesti, neba pada, ni dah kezodoh bi, bosong judoi, ayam kuma, abis neba pada kezodoh bi, bosong judoi. Ajaran guma masih awal, penanda ini, ayam, bosan juru, ajaran guma masih awal, sahnya ini, bosan juru, ajaran guma doa malam masih awal, penanda ini, dah ajaran malu sih, ni meh, bosan juru, ajaran guma lagi doa malam, pebari, subido, dah ubah malu meh, ni sekarang ni biasa lu sih, penyaji dulu kan, ha, macam apa malu sih, ani ni meh doa macam apa lagi doa. Pebari, ubu mana beliau mazuluh sih ni meh, jangan main. Tapi nanti mau apa sih de? Bosan ni, jangan beli gudam. Pada lupa beli, tiada sekarang ubi sih biru. Jadi ubi sih pebari, wajar ni ne. Ayo, jinnya mahu beri beri mazuluh sih. Doa baga, si mazuluh sih. Hina kiri budi dia, dah hina tan buaya sa. Neba bila dah kesodoh, demu ready tiwa kero, tiba lupa sih de. Eh, jika kita doa sih kan jero go, hina kita doa masuklah sih. Apakah nabi bapa nabi bapa wan ada buru? Abi nabi bapa dah ni dah kezodoh di panu ma, dah hina kita doa cepare. Hina kita doa biro biro, nara kita doa jauh babi. Nara kita doa sura jero, purong ah, kuga kita doa kama. Para purna mata ya, nara midi damada. Jadi, si wanita pada dah bara mengeruhkan bisa surat ni ama. Di bawah nama ya, di bara bihumah lima. Jadi, si surat si ye bara mengeruhkan bisa ni ama. Nama ya le, si ni bisa lihu. Di ni ama, yang saya biar lekadero. Iba ka si jero. Na bara bulanah thaya perayaan siya kat si. Bara ni bihumah lima. Mau mana? Kau dilu teh biar lebah tu bro. Jadi, hon
Honde Munen Jada Paramiga Ruan Bisa Subido Setawane Munen Jada Subido Popi Biazwa Paramiga Ruan Waranu Waranianas or the Paramiga Ruan Shiroz Gavramo Honi Shikuba Isro Nemere Pisa Rupidum Baro Uta Nataka Toda Tabrara Bida Vita Wajar Toda Lame Surakada Wajarada Masulusi Igara Rada Sarakada Igara Rada Blanti Messing Tarado Adado Hoda Yata Biobi Hosity ตามิกะระจะถาบาติวาริโตวาริโตอะเหยอ๋อไอ้นี่นามสมมุติสิดิโลวาริโตวาริโตอัตตระเอกราออกจะเดอัตถะเอกราสุดาจรเตติยิงกุระวิสานิสานเตติกระณีหะปะตาริติปะตานิโตมหามุนิมหาสนิปะตาริติปะตานิถ้าอัตถะเอกถาอยากเดโหอะตะกะเปรอบชีก้ามาอยากเดคาจรเตยากอระปะตันตาริหุยติโตตาริโตยะทีอนุปุถโฆกามิติโจโตนัตตะทีตัตถะตากะโด ကံကဘုရားကောရပဒန္တစာရှိတဲ့ဒီလိုကျုံလာပဲဆိုလို့ရှိရင်နှစ်ချက်ဆိုပေမဲ့လို့တရိုက်ကရာထကိတာမဖြစ်ပါဘူးလို့ပုံစံပြတော့သဘောသဘောယဟန္တနိဝတ္တတုဘဝတတော်စရိစီဝတ္တုကာမောတိကထံတမူပသဗတိဒီနေရာသဘောသဘောလို့ဒီနှစ်ကြိမ်သုံးပေမဲ့လို့နှစ်ခါတဆိုပေမဲ့လို့ခုနဘုရားကောရပဒန္တရိဝိသေတော်တရိုးရည်ဒီအဲ့လိုသုံးလိုက်တဲ့အခါမှာဆိုလို့ရှိရင်အထူးဖြစ်တဲ့အတွက်ဝတ္တုံကာမရည်ဒီတော်တော
ဒီလိုတဝတ်တဘောနခတ်ဆုံးလို့ပြမရှိပါဘူးလို့ဒါဧကရတောတာကပြခြင်းဖြစ်ပါတယ်ဆိုတဲ့အခါမှာကဲဒါဆိုလို့ရှိရင်ဒီနေ့တည်းဒါချုပ်လို့ပြီးပါပြီ